အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညမှာတော့စာရေးဆရာကြီးကိုပတ်ရေးသားခဲ့တဲ့ဖော်ကောင်အရေးဆိုတဲ့တော်တွင်လျှို့ဝှက်စမ်းကျယ်ဝတ္ထုဇလံရဲ့အပိုင်းနှစ်ဇက်သိန်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ကျွန်တော်အထင်တော့ဝင်းကျော်စုကတကယ်တော့မဖြစ်နိုင်လူတူတာဖြစ်နိုင်ပါတယ်ဒါမှမဟုတ်မတည်တာလည်းဖြစ်နိုင်ပါတယ်ဒါလို့ဆိုရင်ဝင်းကျော်စုဟာလူတိမခံလို့တဲ့အကြောင်းရှိမှအသေးချာပါပဲကျွန်တော်ထွက်လာတာကအမောင်တုလွှမ်းနေစေဖြစ်တဲ့အတွက်ခြေရာလက်ရာတော့တွေ့နိုင်မှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဒီလိုထွက်လာခြင်းကိုလှိုင်ညွန့်တယောက်ကိုမသိစေလို့တဲ့အတွက်ဖြစ်ပါတယ်လှိုင်ညွန့်တဲ့ဝင်းကျော်စုရဲ့ပတ်သက်မှုဟာတခုခုတော့ဖြင့်ရှိနိုင်ပြီလိမ့်မည်ဖြစ်ပါတယ်ဒီလိုလျှောက်ခဲ့ရတာကနေစခန်းနဲ့အတော်လှလန့်ရောက်မှာတော့ကျွန်တော်ရဲ့အရှိ10ခိုက်လောက်အကွာဝေးလှလန်းမှာရှိတဲ့ခြုံမင်းကြီးနောက်ွယ်ကလှုပ်ခတ်သွားတဲ့နဲ့ရိတ်တံတန်တစ်ခုကိုတွေးလိုက်ရတဲ့အတွက်ရုတ်တရက်ထိတ်လန့်သွားမိပါတယ်။ဒါပေမဲ့ကျွန်တော်လည်းလက်အတွင်းရှိတနက်ဖြင့်ထိုးချိန်ပြီးတော့စူးစိုက်ကြည့်လိုက်ပါတယ်။ဟာလူတယောက်ပါလား။ဝင်းကျော်စိုးလေးများလား။ကျွန်တော်ကဝင်းကျော်စိုးလို့ခေါ်ပြီးတော့အနားကိုလှမ်းသွားပါတယ်။သူဟာကျွန်တော်ကိုစူးစူးရဲရဲကြည့်နေပါတယ်။သူ့နားရောက်ခံဒီမှာပဲကျွန်တော်ကိုတစုံတရာနဲ့လှမ်းပြီးပစ်ပေါက်ပါတယ်။ဒါကြောင့်ကျွန်တော်လည်းတနက်ကင်လက်အစုံဖြင့်ကာလိုက်ပြီးတော့ပြစ်ခတ်ရန်မရည်ရွယ်ပေမဲ့တနက်နေ့တော့ကြပြကတိဖမ်းချိန်လိုက်ပါတယ်။မြန်လိုက်သည့်ဖြစ်ချင်းသူမရှိတော့ပေ။လူစင်စစ်ဟုတ်ပါလိမ့်စားလို့ကျွန်တော်တွေးမိပါတယ်။သူဘယ်ဘက်ထွက်ပြေးသွားတယ်ဆိုတာကိုမသိတဲ့အတွက်သူ့နောက်လိုက်ဖို့ရည်ရွယ်ချက်မရှိပေမဲ့လည်းသူရက်နေတဲ့နေရာကိုတော့တွားလိုက်ပါတယ်။ကျွန်တော်မှဓာမီပါလာတာကြောင့်သူရက်နေတဲ့နေရာမြေပြင်တစ်ဝိုက်ကိုလိုက်လံပြီးတော့ထိုးကြည့်လိုက်ပါတယ်။မြေသားပြော့ဖြစ်နေတဲ့အတွက်ကြောင့်လူတယောက်ရဲ့ခြေရာကိုထင်းထင်းကြီးတွေ့မြင်နေရပါတယ်။ဒါဟာလူစင်စစ်တယောက်ပဲဖြစ်ပါလေ။ဒါကြောင့်ကျွန်တော်လည်းထိုသူလှည့်ထွက်သွားတဲ့ခြေဥတဲ့ရဘက်ကိုရှာပြီးလိုက်သွားပါတယ်။တောင်ကျောလေးကစင်ကြီးလျောလမ်းမြောင်လေးတိုင်းဆက်ပြီးလိုက်သွားတဲ့အခါမှာမြောင်လေးတဲကိုရောက်ပါတယ်။ထိုသူကလည်းမြောင်လေးအတိုင်းထွက်ပြေးသွားခြင်းဖြစ်ပါလိမ့်မယ်။ကျွန်တော်လည်းမြောင်လေးအတိုင်းစုံစင်းခဲ့ပြီးတော့မြောင်တွင်းမှာတရေကောင်နဲ့ထိတ်တိုက်တိုးမိမိကိုကြောက်เสียမှလို့လေတဲ့အတွက်စိတ်အေးလက်အေးပဲလာခဲ့ပါတယ်။မြောင်ကအတော်တန်ကြယ်လေတဲ့အပြင်ကိုအကွေအကောက်များပြီးတော့ရှည်လျားပါတယ်။အချင်းကလည်းလင်းအာယုံမြင်ဖြာလာခဲ့ပြီးဖြစ်ပါတယ်။မြောင်ကပို၍ကြယ်လာပုံကိုကြည့်ခြင်းအပြင်တော့မြောင်ရဲ့အဝကိုရောက်လို့ပြီလို့ကျွန်တော်တွေးမိပါတယ်။မြောင်တစ်ဖက်တစ်ချက်ချုံနယ်တစ်ပင်တို့မှာအိတ်တန်းဝင်နေကြတဲ့ငှက်ငယ်လေးတွေဟာလည်းကြလိကြလိနဲ့အော်မြည်ပြီးတော့အိတ်တန်းထလို့တင်တန်းနေကြပြီပဲဖြစ်ပါတယ်။မြောင်ဝကိုရောက်ရင်တော့ချောင်းမကြီးကိုရောက်ပြီပဲဖြစ်ပါတယ်။ချောင်းကိုရောက်လေမှပဲကျွန်တော်ကမိတိချောင်းရောက်နေပြီဆိုတာနဲ့ချောင်းအနေထားကိုကြည့်ပြီးပြောနိုင်မှာဖြစ်ပါတယ်။ဒီလိုနဲ့ချောင်းရောက်တဲ့အချိန်မှာအတော်အတင့်ကျဲတဲ့ချောင်းဖြစ်ပေမဲ့လည်းရေကခန်းချောင်းနေတာကိုတွေ့ပါတယ်။လက်ကြံရည်နဲ့ရေအိုင်ကလေးတွေကတော့ရှိနေတဲ့အတွက်မနှက်စောစောရေတောက်စင်းတဲ့သားကောင်များကိုတော့တွေ့နိုင်မှာဖြစ်ပါတယ်။ကျွန်တော်လည်းချောင်းအောက်ကိုစုံစင်းခဲ့တဲ့အခါမှာချောင်းတစ်ဖက်ကမ်းပါးကနေကပ်ပြီးရှောက်ခဲ့ရခြင်းကတော့ရေတောက်ဆင်းလာတဲ့သားကောင်နဲ့ဆုံရလိမ့်မည်လားဆိုတဲ့အတွေးနဲ့ဖြစ်ပါတယ်။ဒီလိုရှောက်ခဲ့ရင်လည်းချောင်းကွေလေးအလွန်မှမမျှော်လင့်မယ်နဲ့ကံအားလျော်စွာပဲရေတောက်ဆင်းလာတဲ့သတ္တဝါတစ်ကောင်နဲ့တွေ့ဆုံရပါတော့တယ်။ဒါပေမဲ့ဘာသတ္တဝါဆိုတာကတော့အကောင့်ထင်မြင်ရသည်တော့မဟုတ်။တစ်ပင်ငယ်ခြုံပုတ်တို့ကိုတိုးဝေးဆင်းလာတဲ့အတန်ကိုသာကြားလိုက်ရခြင်းဖြစ်တော့တယ်။ဒါကြောင့်ကျွန်တော်ကခြုံတော်တိုးဆင်းလာတဲ့သားကောင်ချောင်းနဲ့ရောက်လာတဲ့အခါမှာပြစ်ခတ်ရန်ဆိုပြီးရင်တမမနဲ့စောင့်စားနေပါတယ်။အမြင်ရသေးတဲ့သတ္တဝါကောင်ဟာအလဲခြုံွယ်တစ်ပင်လိုကြားကနေပြီးတော့ခေါင်းလေးအရင်ထွက်လာပြီးတစ်ဖက်တစ်ချက်ကိုကြပြကြရာခေါင်းငယ်စောင့်ကြည့်နေပါတယ်။အဲ့ဒီနောက်တော့မှချောင်းမကြီးတဲ့ကိုခုံဆင်းလာပါတယ်။တောဝက်တကောင်ပဲဖြစ်ပါတယ်။ချောင်းကအတန်ငယ်မြင့်နေတဲ့အတွက်ကြောင့်တောဝက်ဟာခြေခောက်ပြီးလဲကျသွားပါတယ်။အော်ဟစ်ပြီးတော့ကုံယုံထလာတဲ့အခါမှာကျွန်တော်အတွက်တော့ပြစ်မှတ်ကောင်းဖြစ်လာတဲ့အတွက်အသင့်ချင်းရွယ်သားပြီးဖြစ်တဲ့တနက်ရဲ့ mountain cloud ကိုညင်သာစွာဆွဲညှစ်လိုက်ပါတော့တယ်။ဒါပေမဲ့ကျွန်တော်ရဲ့ပစ်ချက်ကလွဲချော်သွားပါတယ်။ဒီလိုလွဲချော်တာကတော့ကျွန်တော်ရဲ့ညံ့ဖျင်းမှုကြောင့်မဟုတ်ပါဘူး။ကျွန်တော်တနက်မောင်ဆွဲလူနီးနီးမှာပဲတောဝက်ကောင်ကို၆လှန့်ထုတ်လိုက်တဲ့ဂဲတစ်လုံးကြောင့်တောဝက်လည်းရုတ်ချီးဆိုသလိုချောင်းတစ်ဖက်ခံကိုပြေးတက်သွားတဲ့အတွက်ကျွန်တော်ပစ်ချက်လွဲချော်သွားရခြင်းပဲဖြစ်ပါတယ်။တောက်တစ်ချက်ကောက်ပြီးတဲ့နောက်တောင်ကျောပေါ်ကိုကျွန်တော်လည်းလှမ်းကြည့်လိုက်ပါတယ်။တောင်ကျောအဆက်မှာရက်ပြီးတော့ကျွန်တော်ကိုပြုံးပြုံးကြီးကြည့်နေတဲ့ယတိဓမ္မပါလာကိုတွေးလိုက်ရတဲ့
အလွန်မဲ့အံ့အားတင့်သွားရပါတယ်။နောင်ဝေဝေရဲ့လို့ကျေးစီလေးကိုထုခတ်ပြီးတော့ပိတာတုတ်ကိုရွတ်ဖက်နေတဲ့ရတ္တိဓမ္မပါဠိထံကိုကျွန်တော်လည်းချင်းကပ်သွားလိုက်ပါတယ်။ကိုပိုက်ရဲ့စောစောစီစီရေတောင်ဆင်းလာတဲ့တောဘက်ကောင်ကိုတတ်ဖြတ်ချင်းရတယ်လို့ခုထိမိုက်တော့မှလားဒီလိုပြောလာတဲ့အတွက်ကျွန်တော်ကလည်းရေတောင်နေသေးတာမှမဟုတ်တာထိုကဲ့သို့ဇောတကပြန်တက်လိုက်ပါတယ်ဘာထူးမှလည်းကိုပိုက်ရဲ့ကဲပါတရဝါလေးလည်းမသေးဘူးကိုပိုက်လည်းအပြစ်မဖြစ်တော့ဘူးဒါနဲ့ကိုလင်းဘာမှကြံခဲ့လဲစင်းသေးမြောင်စခန်းမှာကြံခဲ့တယ်ယသိကြီးရောဘလို့လို့ဒီပြန်ရောက်လာတာလဲယသိလားရင်တိုင်မြောင်ပြားမယ်မြုပ်ကွယ်နေတဲ့ဇီဒီဟောင်းတစုကိုလာရှာတာပဲတွေ့ရလားဗျတွေ့တာပေါ့ဒါကြောင့်အဲ့ဒီဇီဒီဟောင်းနားမှာဥပုပ်ဝင်နေတာလေယသိကြီးတပားပဲနေတာပေါ့ဒီလိုကျွန်တော်ရဲ့အမေကြောင့်ယသိဓမ္မပါလာဟာခေါင်းကိုခါရမ်းလိုက်ပြီးတော့ယသိအပြင်နောက်တကားလေးတယောက်ရှိတယ်ဩဟုတ်လားဘေရွာကောင်လေးလဲဘေရွာကခေါ်လာတာမှမဟုတ်ဘူးဒီတော့ထဲမှာဒုက္ခရောက်နေတာတွေ့လို့ကယ်ထားရတာပဲဟင်ဘလို့ဖြစ်တာလဲယသိကြီးရဲ့အဲ့ဒီကောင်လေးကဘာသူလဲကျွန်တော်ရဲ့အလောတကြီးအမေးကိုမဖြေတော့ဘဲနဲ့ယသိကအဝေးကိုငေးကြည့်နေလေပြီမဘာသူလဲဆိုတာတော့မသိဘူးယသိမသိတယ်လို့သူ့ကိုသူလဲဘာသူဆိုတာသိပုံမရဘူးဒီလိုပြောလာတဲ့အတွက်ကျွန်တော်လည်းအံ့ဩမိပါတယ်ရှင်းအောင်ပြောပါယသိကြီးရဲ့ပြောရရင်ဖြင့်အရှိကြီးပြောရမှာဒီလိုလို့သူ့အကြောင်းပြောရမှာယသိဘာမှအပန်းမကြည့်ဘူးဘယ်ချိန်ပြောပြောဘယ်နေရာဘလို့ပြောပြောရတယ်အရေးကြီးတာကယသိသူ့ကိုတွေ့ချင်တယ်ယသိဓမ္မပါဠိစကားကြောင့်ကျွန်တော်အံ့ဩရပြန်ပါတယ်။ "तू ကယသိနဲ့အတူတူနေနေတယ်ဆို"ဟုတ်ပါတယ်။ညကပြန်မလာဘူး။စောစောစီစီမနက်၄နာရီလောက်ကတနက်တန်လဲကြားလိုက်တယ်ဆိုတော့သူ့အတွက်စိုးရိမ်ပြီးယသိလိုက်လာခဲ့တာပဲ။ဗျာ။လင်းမြင့်လှိုင်ပြစ်လိုက်တဲ့တနက်တန်ကြောင့်ယသိလိုက်လာခြင်းပဲဖြစ်ပါတယ်။တိုက်ဆိုင်သွားတာလားဒါမှမဟုတ်လင်းမြင့်လှိုင်တို့တွေ့လိုက်တယ်ဆိုတဲ့ဝင်းကျော်စိုးဟာဒီယသိနဲ့အတူတကွနေတဲ့သူဖြစ်နေခြင်းမလားလို့ကျွန်တော်လည်းတွေးမိပါတယ်ဒါကြောင့်ကျွန်တော်လည်းဝင်းကျော်စိုးနဲ့ပတ်သက်ခဲ့ရတဲ့အကြောင်းတို့ကိုပြောပြလိုက်ပါတယ်သူကတယောက်ဖြစ်ခြင်းဖြစ်မှာပေါ့ယသိနဲ့တူတူနေတဲ့သူကလည်းတခြားတယောက်ဖြစ်ခြင်းဖြစ်မှာပေါ့ကဲပါလေတယောက်ယောက်ကိုတွေးရင်ဖြင့်ဘယ်သူဆိုတာအတိအကျသိရပြီလေကဲကိုလင်းတို့စီသွားကြတာပေါ့အဲ့ဒီတော့မှကိုလင်းလည်းသိရအောင်ယသိရဲ့တကားလေးအကြောင်းပြောပြမယ်ကျွန်တော်နဲ့အတူယသိဓမ္မပါလာပါလာခြင်းကိုလင်းမြင့်လှိုင်ဟာဘလို့မှအံ့ဩခြင်းမဖြစ်ပေမဲ့လှိုင်ညွန့်ကတော့လွန်မင်းစွာအံ့ဩတကြီးဖြစ်နေပါတယ်ကျွန်တော်တို့အတွက်ကံကောင်းတာကယသိရဲ့လွန်စွာကြီးမားလှတဲ့လွယ်အိတ်ကြီးတွင်ကနေပင်မဲ့ငပြောသည့်တစ်ဖီပါလာခြင်းပဲဖြစ်ပါတယ်အလွန်စားကောင်းလာတဲ့ဖီးချမ်းပင်မဲ့ဖြစ်တဲ့အတွက်တယောက်နှလုံးအားရပါရစားလိုက်ပါတယ်ကျေးဇူးတင်ပါတယ်ယသိကြီးရဲ့ဒီလိုရှိစဉ်မှာလင်းမြင့်လှိုင်ကဟာဟုတ်မယ်ဟုတ်မယ်သူတယောက်ထဲသာမြင်လိုက်ရတယ်ကျွန်တော်တို့နောက်ကျောရှိတောင်ကျောလေးဘက်မြင်ကွင်းကိုလှမ်းပြတဲ့အတွက်ကျွန်တော်တို့ကပြကတိလှမ်းကြည့်လိုက်ပါတယ်တွေ့ရတာကတော့လူတယောက်ပါပဲကျွန်တော်တို့နဲ့မျက်နှာချင်းဆိုင်မိတာနဲ့ထိုသူကရုပ်ကြီးဆိုသလိုလှည့်ပြေးသွားပါတယ်ဝင်းကျော်ဆိုးပါလားလှိုင်ညွန့်ကထိတ်ထိတ်ပြပြနဲ့ပြောတော့တယ်ဝင်းကျော်ဆိုးကိုမြင်လိုက်တာနဲ့ထိတ်လန့်တုန်လှုပ်သွားတဲ့လှိုင်ညွန့်ကိုယသိဓမ္မပါလာကအသေးချာစူးစိုက်ကြည့်လိုက်ပြီးတော့မင်းသူ့ကိုကောင်းကောင်းသိတယ်ပေါ့ထိုကဲ့သို့မေးပါတယ်ယသိရဲ့အမေးတန်ဟာတရားခံတယောက်ကိုတရားသူကြီးတယောက်ရဲ့မေးလိုက်တဲ့ကဲ့သို့ဖြစ်နေတဲ့အတွက်ကျွန်တော်နဲ့လင်းမြင့်လှိုင်ဟာယသိဓမ္မပါလာကိုတအံ့တော်ကြည့်မိကြတော့တယ်။ယသိကြီးသူ့ကိုသိလို့လား။ကျွန်တော်ကဆက်ဆက်ဆူဆူမေးလိုက်ပါတယ်။စောစောအထီတော့မသိပါဘူး။သူ့အမူအရာကိုကြည့်ပြီးတော့သူ့ကိုသိတယ်လို့ရှိလို့မေးလိုက်တာပဲ။ဒီလိုပြောပြီးတော့လှိုင်ညွန့်ကိုလည်းဆူဆူရဲရဲကြည့်နေတဲ့အတွက်လှိုင်ညွန့်နဲ့ယသိဓမ္မပါလာကိုစစ်စစ်ပြန်မကြည့်ရဲပဲခေါင်းကိုငုံထားသည့်ကြားကနေသူ့ကိုတီးပါတယ်ဘယ်တော့ကုန်းရွာသားဝင်းကျော်ဆိုပါပဲသူတီးပြီမဟုတ်လားယသိကြီးအမှန်တိုင်းပြောစမ်းပါဗျာဒီလိုလှိုင်ညွန့်ကတုံ့လှုပ်စွာပြောလာခြင်းကြောင့်ပူရွေးပင်အံ့ဩမိရပါတယ်သူ့အမေကိုယသိဓမ္မပါလာကသဘောကျစွာပြုံးလိုက်ပြီးတော့သူမတီးပါဘူးသူယသိနဲ့အတူတူနေနေပါတယ်ထို့ကဲ့သို့ယသိကပြောလေခြင်းကြောင့်လှိုင်ညွန့်တယောက်အံ့ဩထိတ်လန့်သွားပြီးကြပြကတိပဲယသိရဲ့ခြေအဆုံးကိုကုံပြီးသူ့ရဲ့နှဖူးနဲ့ဥတိုက်ရှစ်ခုလိုက်ပါတယ်तू မတည်ဘူးဆိုတော့ယသိကြီးကိုကျွန်တော်အကြောင်းဘာတွေ तू ပြောသေးလဲကျွန်တော်မတက်တာလို့လှုပ်လိုက်မိတာပါသူ့အသေးစိတ်ချင်းနဲ့ဆန္ဒမရှိခဲ့ပါဘူးကျွန်တော်ပြောတာယုံမှာယသိကြီးရဲ့ကျွန်တော်မှားပါတယ်ကျွန်တော်တောင်းပန်ပါတယ်သူ့နဲ့ကြောက်ရွံ့တုန်လှုပ်စွာယသိခြေအဆုံးကိုဥတိုက်ပြောနေတဲ့လှိုင်ညွန့်ကိုကြည့်ပြီးတော့ကျွန်တော်တို့လွန်မင်းစွာအံ့ဩရပါတယ်
ဘာတွေလဲဘလို့တွေလဲနားမလည်နိုင်အောင်ပါလားဒါကြောင့်ကျွန်တော်တို့လည်းယသိကြီးကိုကြည့်နေလိုက်ပါတယ်ဒီအကြောင်းအရာတွေကိုယသိကြီးရှင်းအောင်ပြောနိုင်မယ်လို့ပဲထင်ပါတယ်ယသိကြီးစကားကိုနားဆွင့်နေလိုက်ခြင်းဖြစ်တဲ့အတွက်ယသိဓမ္မပါဠိဟာကျွန်တော်နဲ့လင်းမြလှိုင်ကိုပြုံးပြီးကြည့်ပြီးတော့လှန်ညွန့်ကိုလည်းငုံကြည့်လားကဲတကားမင်းတို့တို့နားလည်အောင်ရှင်းအောင်ပြောပြလိုက်ဒီလိုပြောလိုက်တဲ့အခါမှာလှန်ညွန့်လည်းကျွန်တော်နဲ့လင်းမြလှိုင်ကိုမော်ကြည့်လာပြီးတော့ကျွန်တော်အကြောင်းစုံဖွင့်ပြောပါတော့မယ်ဗျာဒီလိုဆိုလည်းလွန်မင်းစွာစိတ်ဝင်စားဖွယ်ကောင်းတယ်သူနဲ့ဘရောက်ကုံသားဝင်းကျော်စုပတ်သက်ခဲ့ကြပုံကိုပြောပြလာချေပါတော့တယ်။စင်တီချောင်းရေကြဆင်းအိုးချောင်းတို့အဖျားလောက်မှာလှိုင်ညွန့်စန်းကြည်နဲ့မျိုးဝင်နိုင်တို့ဟာဝါခုတ်ကွက်ကောင်းတဲ့အားဆိုပြီးစခန်းချဝါခုတ်နေကြပါတယ်။တော်တန်ယုံကောင်းခြင်းမဟုတ်ပဲကောင်းလိုက်သည့်ဝါတော်ပဲဖြစ်ပါတယ်။ငါလေဆင်းအိုးချောင်းဖျားသွေးမယ်။ဝါတော်ကောင်းကောင်းတွေ့ထားတယ်။အဲ့ဒီမဲ့သွားခုတ်ကြစို့ဒီလိုစန်းကြည်ကပြောလာခြင်းကိုသူတို့နှစ်ယောက်ကခက်အင်တင်တင်ဖြစ်နေတဲ့အတွက်ပါလေမင်းတို့နှစ်ယောက်ကြောက်လို့လားထိုကဲ့သို့စမ်းကြည့်ကမေးပါတယ်ဒီလိုမေးရခြင်းကလည်းအကြောင်းတော့ရှိပါတယ်စင်တီချောင်းဟာပြီးခဲ့တဲ့6လလောက်ကဝါခုတ်သမားအတော်များများကိုအသက်စီဝင်ချီသွားတဲ့အတွက်ထိုတည်ဆုံးသွားသူတို့ဟာမကျွတ်လွတ်ကြခြင်းကြောင့်ထိုနေရာတစ်ဝိုက်ဟာတောကျန်းတယ်လို့ဆိုနေကြတဲ့အတွက်ဖြစ်ပါတယ်တောလုံးငန်းမကင်းသူထိုစင်တီချောင်းထိုနေရာလေးကိုရောက်သည့်အခါမှာဘာရဲ့ကြောင့်မသိပဲကြက်သိမ်းထားမိတတ်ကြပါတယ်အဲ့နဝေလီဝေလင်းအချိန်ဆိုရင်တော့အကြောက်လန့်တကြအော်ဟစ်တန်တွေကိုကြားရတယ်လို့ဆိုပါတယ်ဒါကြောင့်စင်တီချောင်းတစ်ဝိုက်ကိုဘယ်သူမှဝါခုတ်မသွားရဲကြခြင်းဖြစ်ပါတော့တယ်အရေးဆုံးပြီးတော့သွားခုတ်တဲ့အချို့ဟာလည်းသွေးပြက်ပြီးပြန်ခဲ့ကြရသည်ကြီးဖြစ်ကြပါတယ်ဘာလဲမင်းတို့နှစ်ယောက်ကကြောက်လို့လားစန်းကြီးရဲ့အမေကိုဟုတ်တယ်လို့လှိုင်ညွန့်နဲ့မျိုးဝင်းနိုင်တို့ကဝန်မခံလို့ဘာကြောင့်လဲဆိုတော့သူတို့နှစ်ယောက်ဟာလဟာမငယ်ရွာသားဆွေမျိုးတော်ဆက်သူများဖြစ်ပြီးတော့စန်းကြီးကတော့ဘရောက်ကုန်းရွာသားဖြစ်နေတဲ့အတွက်လဟာမငယ်ရွာသားတွေကြောက်ချေးပါတယ်လို့အပြောမခံနိုင်တဲ့အတွက်ဖြစ်ပါတယ်။ဘာကြောက်စရာလိုတော့ကွာ။ဒီလိုပြောပြီးတော့သူတို့သုံးယောက်ဟာရောက်ရှိလာခဲ့ခြင်းပဲဖြစ်ပါတော့တယ်။ဘလို့ပဲပြောပြောသူတို့အတွက်ကတော့ဝါကောင်းဝါတန်ရရှိကြမိမဟုတ်ပါလား။တတိညံဆောင်ဆိုတဲ့ကဲ့သို့ပဲချောင်းဆက်မှာစခန်းထဲမထိုးကြပဲတောင်ကျောပေါ်မှာစခန်းထဲစောင့်နေကြတဲ့သူတို့သုံးယောက်ဟာအဆိုးနဲ့အကောင်တွန်တွဲနေသည်ဟုပြောရမလို့ရိတ်ခါဆိုအတွက်တော့ဖြင့်အခက်ခဲရှိနိုင်သည်ဟုဆိုရမည်ဖြစ်ပါれ။ဒီတော့လေသူတို့ဝယ်ယူတည်ဆောင်လာနိုင်တဲ့ငချောက်ငချံစိမ်းစားငပိနှင်သာနှစ်ပါးသွားရသည်ကခက်များများဖြစ်နေပါれ။ကြက်ထောင်ခက်ထောင်တော့လုတ်ပင်မယ်လေ။အလွန်ပဲရခဲ့ပါれ။ဒီနေရာမှာဘယ်စားစရာပေါ်ပါမလဲ။တည်သွားတဲ့သူတွေကရှာစားနေကြတာကို။ဒီလိုမျိုးရွာကမထွက်လာမီဒီနေရာကိုလမ်းမရောက်ခဲ့ဘူးတဲ့မုတ်ဆိုးတာပူပြောပြတဲ့ဇကားကိုအကျွင်းမဲ့ယုံရမလို့ဖြစ်နေပါれ။ရိတ်ခါရှာလို့စိတ်ပြတ်ခြင်းတော့မရှိပါပဲ။ဝါကောင်ပေါ်ပေါ်လောလောရနေတဲ့အတွက်အောင်ဤတီးခံပြီးနေကြရပါတယ်။ဒါပေမဲ့သူတို့ဟာမပြတ်မကွက်လုပ်နေကြသည်ကအလုတ်သွားရင်ငါးပုံထောင်ခဲ့ပါတယ်။တုတ်ကိုင်းလဲဆင်ခဲ့ပါတယ်။အလုတ်ပြန်ရင်တော့ဝင်ကြည့်ပြီးတော့ဘာမှမရတာကိုလည်းစိတ်ပြတ်ခြင်းတော့မရှိပါ။တခါတရံမှာကြက်ကလေးငှက်ကလေးရလင်ပဲဝမ်းမြောက်ဝမ်းသာဖြစ်ကြရပါတယ်။သူတို့သုံးယောက်စလုံးအယက်သမားစစ်စစ်တွေမဟုတ်ပေမဲ့လည်းတောတောင်ထဲမှာငှက်ဖျားတံကာကွယ်ရန်ဆိုပြီးအနေအချင်းတောက်တက်ကြသည်ကလည်းဖြစ်တဲ့အတွက်ဤနှုံးဆိုင်ကနေပြီးတော့အရက်၆လုံးကန်ကိုအကျွေးဖြင့်ဝယ်ပြီးပလတ်စတစ်ဘူးများဖြင့်တည်ဆောင်လာခဲ့ကြပါတယ်။သူတို့ရောက်လာတာဟာ၃ရက်ခန့်ရှိသေးပြီဖြစ်ပါတယ်။သူများတွေပြောသလိုမနက်ဝေလီဝေလင်းမှာစင်တီချောင်းထဲမှာကြောက်လန့်ကြအော်ဟစ်တန်ကြားရလေခြင်းမရှိပေ။ပြေးလွှားနေကြတဲ့လူကောင်လုံးကိုလည်းမြင်ရလေခြင်းမရှိပဲ။တားရဲကောင်တို့ရဲ့အတံပလံကိုတော့မှကြားရခြင်းမရှိတဲ့အတွက်သူတို့ကိုပြောခဲ့တဲ့စကားတွေဟာကောလာဟာလာတွေသာဖြစ်မယ်လို့တွေးကြပါတယ်။သူများတွေဒီဘက်ဝါခုတ်မလာရတော့တို့အတွက်ဟန်ကြတာပေါ့ကွာ။ဘသူနဲ့မှလူခုတ်ဖို့မလိုဘူး။အေးအေးဆေးပဲ။ဒီလိုမျိုးလှိုင်ညွန့်ကပီတိဖြစ်မိနေပါသေးတယ်။တစ်ခေါက်ဆိုတစ်ခေါက်မြများခုတ်သွားကြမယ်ကွာ။သူတို့သုံးယောက်လည်းစင်းအိုးချောင်းတော့ဝိုက်မှာအေးအေးလေးလူနေရင်ဝါတွေခုတ်နေကြရကလေးရမြောက်တဲ့နေ့မှာမျိုးဝိနိုင်တယောက်ဒီနေ့ဘာဖြစ်တယ်မသိပဲအိပ်ရမပြောဖြစ်နေပါတယ်။ဒါကြောင့်သူဟာဝါတဲ့ဘော်ကဆင်းပြီးတော့မိဘုံရှိရာကိုသွားလိုက်ပြီးငိမ့်လူငိမ့်ခင်ဖြစ်နေတဲ့ထင်းမိဘုံကိုထင်းကြောင်များထပ်ထိုးလိုက်ပါတယ်။အတန်ကြာမှာမိဘုံကြီးမှာမိတောင်မိလျံများဖြစ်လာခဲ့ပါတယ်။ဗိုက်လဲဆလာတဲ့အတွက်ထမင်းချမ်းနဲ့ဟင်းအဖြစ်ငပိစိမ့်စားမိခင်ပြီးတော့ချက်ချမ်းသီးနဲ့ရောထောင်းထားတာကိုယူဆလိုက်ပါတယ်။တဖြောက်ဖြောက်နဲ့ချွန်းနှင်းတန်ကြောင့်မျိုးဝင်နိုင်လဲအမှောင်တုတွင်ကိုလှမ်းကြည့်လိုက်ပါတယ်။အမှောင်တုထဲမှာလူတစ်ယောက်ပါလား။တတိကျစူးဆိုင်ကြည့်နေရင်မှထိုလူကပျောက်သွားပါတယ်။သူပဲအမြင်မှားနေသလားဒါမှမဟုတ်တစေတရေများလားလို့တွေးမိပြီးတော့ကြက်သိမ်းထသွားခဲ့ပါတယ်။ဒ
ဒါကြောင့်ကပြားကတိစားတော့ဆရာတွေကိုစေးကြောလိုက်ပြီးဝါးတဲ့ပုံပြန်တက်အိတ်လိုက်ပါတယ်အလိုဘာသာနေလဲလူတွေအော်ဟစ်တန်လို့လို့တော်လဲတန်လို့လို့ကြားနေရပါလားလွန်ခဲ့တဲ့3ရက်လောက်ကစိတ်ငြိမ်ပြီးတော့ခုမှဘလို့ဖြစ်သွားသနည်းဟုတွေးနေပါတော့တယ်ထူးဆန်းတဲ့အတန်တစ်ခုကိုကြားရတဲ့အတွက်သူလဲကြောက်လန့်ကြအော်လိုက်ပါတယ်သူ့ရဲ့နှပြေမှာနှင်းနှင်းချက်ချက်အိပ်ပျော်နေတဲ့လှိုင်ညွတ်နဲ့စမ်းကြည့်ကအဲ့ရကလန်နိုးလာကြပြီးတော့ဘာဖြစ်တာလဲလို့ဝိုင်းမိကြတော့တယ်လူတယောက်ကိုတွေ့လိုက်ချင်းနဲ့အတန်များကြားနေရခြင်းတို့ကိုမျိုးမင်းနိုင်လဲပြန်ပြောပြပါတယ်တို့ဒီမှာနေလာတာ3လရက်ရှိပြီပဲတိတ်ဆိတ်ငြိမ်သက်လို့မင်းအမြင်မှားတာဖြစ်မှာပါစမ်းကြည့်ကဒီလိုပြောပြီးတော့တဲချမ်းခင်ပေါ်ပြန်လဲချလိုက်ပါတယ်တခါထပ်ပြီးတော့အတန်ကကြားရပြန်ပါတယ်ဒါပေမဲ့စောစောကကြားရတယ်လို့အတန်တော့မကြေပဲစခန်းနဲ့ဝေးသွားပြီဖြစ်ပါတယ်ဟဲ့အောင်လေးကြားတယ်မလားစောစောကငါကြားလိုက်တဲ့အတန်မျိုးပဲ။ဥရဲအတန်တစ်မျိုးမျိုးပဲကွာ။အေးဟုတ်ပါရဲ့ဘာကောင်ပါလိမ့်။ဥရာမဖြစ်နိုင်ဘူးကွာ။လူတယောက်ကဝူးနဲ့អော်တဲ့အတန်ဖြစ်မှာပေါ့။လှိုင်ညွန့်ကထိုကဲ့သို့ဝင်ပြောပါတယ်။မဖြစ်နိုင်ဘူး။ငါမြင်လိုက်တယ်ဆိုတဲ့လူကြီးကဟိုဘက်ကအခုអော်ရာ6မကြီးဘက်ကကြောင်းမြန်ကွာ။မျိုးဝင်နိုင်ကဒီလိုမျိုးခွဲခြားပြပါတယ်။ဘာကြောက်စရာရှိလဲသူ့နေရာမှာ तू អော်ချင်းလို့អော်ပွဲချမ်းချင်းလို့ချမ်းပေါ့ငါတို့အပူတပြားသားမှမပါဘူးငါတို့စီလာပြီးတောင်းချမ်းနေတာမှမဟုတ်တာကဲအိတ်ကြစားမှာကွာဒီလိုပြောပြီးစမ်းကြည့်လဲဝါချမ်းကင်းပေါ်ပြန်လှဲပြီးအိတ်လိုက်ပါတယ်ဒါပေမဲ့မျိုးဝင်းနဲ့တယောက်ကတော့အိတ်ရေမပြောဘဲနားကိုစွန့်ထားပါတယ်ဘာသာများကြားရလိမ့်မလဲဆိုပြီးတော့နားစွန့်ရင်လည်းမျက်လုံးကိုလည်းဖွင့်ထားပါတယ်ဒါကြောင့်လဲမျိုးဝင်းနဲ့တယောက်ထင်းမိအောင်နဲ့အမှောင်တို့တွင်မှာတစ်ပင်နောက်ွယ်ကပုံွယ်ချောင်းကြည့်နေတဲ့လူတယောက်ရဲ့ကောင်းကိုတွေ့လိုက်ရပါတယ်။လှိုင်ညွန့်လှိုင်ညွန့်သို့ဆိုသလိုသူ့နှပေးမှာအိတ်နေတဲ့လှိုင်ညွန့်ကိုအသာလှုံနှိုးလိုက်ပါတယ်။ဟိုမှာပြင်မာရွက်ပင်ကြီးဘက်ကိုကြည့်စမ်း။ဟင်လူတယောက်ပါလား။လှိုင်ညွန့်လည်းအံ့ဩတကြီးဖြစ်ပြီးထထိုင်လာပါတယ်။ပြင်မာပင်နောက်ွယ်မှာလူဟာတစ်ပင်နောက်ပင်ကနေပြီးတော့အနောက်ဘက်အမှောင်ထုတွင်ကိုပြေးဝင်ပျောက်ွယ်သွားပါတော့တယ်။လူလားတစီလားကွာ။အော်တစီတရဲ့ချောင်းကြီးပါမလားကွာလူဖြစ်မှာပေါ့လူကိုတော့မကြောက်ပြီဒါပေမဲ့ तू ဟာဒီနောက်ပိုင်းနှစ်နှစ်ချက်ချက်အိပ်ပျော်သွားရပါတော့တယ်တစီတရဲ့ဆိုရင်တော့မျိုးဝင်းနိုင်တယောက်ထိုညအဖို့အိပ်ပျော်မီမဟုတ်တော့ဘူးနောက်တနေ့မနေ့စစောမှာတော့သူတို့ဟာချက်ပြုတ်ဆတ်တော့ပြီးဝါခုတ်ကွက်ကိုထွက်သွားကြပါတယ်ဒီလိုသွားတယ်ဆိုရမှာမျိုးဝင်းနိုင်လည်းညကလူတွေ့လိုက်တဲ့ပြင်းမပင်ကြီးကိုသွားပြီးကြည့်ပါသေးတယ်ဒါပေမဲ့ဘာမှထူးခြားမှုတော့မတွေ့ဘူးသူညာကြုံခဲ့ကြားခဲ့ခြင်းဟာအိမ်မက်လူပင်ဖြစ်သွားချေပါတော့တယ်။တဏီကုံလုံးဝါခုတ်ကွက်တွင်မှာကို့အလုတ်ကိုလုံနေကြတဲ့အတွက်ထိုကိစ္စကိုမျိုးဝင်းနိုင်လည်းမေးမေးပြပြဖြစ်သွားခဲ့ပါတယ်။ဒီလိုနဲ့ခိတ္တနားနေကြစင်မှာစမ်းကြည့်ညကမျိုးဝင်းနိုင်ပြောတာတကယ်ဟုတ်တယ်ကွာ။ငါလည်းလူတယောက်ကိုတွေ့လိုက်တယ်။လှိုင်ညွန့်ကဒီလိုပြောလာတာကိုစမ်းကြည့်ကအလေးကယူမထားဟန်နဲ့မင်းတို့တွေပဲမြင်ကြပြောကြတယ်။ငါဘာမှမသိဘူးမကြောက်မြင်လည်းမမြင်ဘူး။မင်းတို့နှစ်ယောက်တစီတရဲကိုတကယ်တွေးလိုက်တယ်ဆိုရင်မင်းတို့လဟာမငယ်ရွာသားတွေကြောက်တတ်မှန်းသိလို့၆တန်နေမှာပေါ့ငါကြတော့မကြောက်တတ်လို့မကြောက်တာပဲလားဒါမှမဟုတ်လေဘယ်တော့ကုန်းရွာသားချင်းဖြစ်နေလို့လားမှမသိတာကွာဒီလိုပြောပြီးတော့စမ်းကြည့်လေတဟားဟားနဲ့ရှိပါတယ်ငါပြောတာတစီတရဲလို့ပြောတာမဟုတ်ဘူးဒီနေရာတဝိုက်မှာလူတယောက်ရှိနေတယ်ဆိုတာကိုပြောတာကွာလှိုင်ညွန့်ကဒီလိုပြောပြီးတော့နေရာကနေထားပြီးခုတ်လက်ဆဝါယုံရှိရာကိုထွက်သွားပါတယ်ဘာဖြစ်လဲကွာတောထဲမှာလူတယောက်တွေ့တာဘာဆန်းလို့လဲငါတို့လိုတိတ်ခုတ်ဝါခုတ်တမှာဖြစ်ချင်းဖြစ်မယ်အမဲလေတဲ့မုတ်ဆူဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ပြားဖုတ်တဲ့သူဖြစ်ချင်းဖြစ်မှာပေါ့စမ်းကြည့်ကလည်းဒီလိုပြောပြီးတော့ထသွားပြန်ပါတယ်ဒါကြောင့်မျိုးမင်းနိုင်လေတောက်လက်ဆာစေးဘော့လေးကိုတစ်ဖက်ပိတ်ဝါပြောင်းကလေးကိုထိုးထည့်ပြီးတော့ဝါယုံရှိရာထွက်လာခဲ့ပါတယ်အလုတ်သိမ့်ပြီးလို့စခန်းရောက်တဲ့အခါမှာလွန်မင်းစွာဒေါသထွက်စရာတခုဖြစ်လာပါတော့တယ်မြောက်ကောင်လောက်တာလားတောစင်မှွေသွားတာလားโอ้บลูဖြစ်နိုင်မှာလေမျိုးဝင်းနိုင်ရဲ့တောစင်ဖွေသွားရင်ဖြင့်စားဥစားခွက်ပဲဖြောင်းဆန်အောင်လှုပ်သွားပါမလားကွာငါတို့အဖို့အစားအိတ်ရလိမ့်ဒီဘဖြက်စီးလွှင့်ပြစ်သွားမှာပေါ့မြောက်ကောင်လည်းမဖြစ်နိုင်ဘူးမြောက်ကောင်ဆိုရင်ထမင်းနေဟင်းနေပြန်ကျဲနေမှာအခုတရားရောက်ကလာပြီးနှိုက်စားသွားတယ်လို့ပဲကွာဟာဟုတ်ပြီစမ်းကြည့်ညကငါတို့တွေ့လိုက်တဲ့လူလာခိုးစားပြီးတော့ဥခွက်ပကံတွေကိုလွှင့်ပြစ်သွားတာဖြစ်မယ်လှိုင်ညွန့်ကဒီလိုပြောပါတယ်ဒီလူကလည်းကွာထမင်းဟင်းနေခိုးစားသွားတာကိုခွင့်လွှတ်လို့ရတယ်တလုံစားဘူးသူ့ဂျေဇူးဆိုတာမသိတဲ့လူပဲအင်မတန်မိုက်ရိုင်းတယ်ဘာဖြစ်လို့အိုးခွက်တွေကိုလွှင့်ပြစ်သွားတာလဲ
ေးဒီမှာခြေရကွာခြေရတရားခံတွေ့ပြီစန်းကြီးကပြောပါတယ်မျိုးဝင်းနိုင်နဲ့လှိုင်ညွန့်လဲစန်းကြီးအနာသွားပြီးတော့မြေပြင်မှာထင်ကြံရစ်တဲ့ခြေရကိုငုံကြည့်လိုက်ကြပါတယ်သိကြပြီပေါ့သူတို့ထမင်းဟင်းတွေကိုလူတယောက်လာပြီးခိုးစားသွားခြင်းပဲဖြစ်ပါတယ်ကဲစန်းကြီးမင်းယုံပြီလားညငါတို့နှစ်ယောက်လူတယောက်ကိုတွေ့လိုက်တယ်ဆိုတာလေအော်လှိုင်ညွန့်ကဘလို့အတက်ပြောလို့ရအောင်ပါလဲလူခြေရတွေ့တိုင်းလူလူအတက်ပြောလို့ရပါမလားခြေရတွေ့ပြီးတော့အဲ့ခြေရရှင်ကိုမတွေ့ရင်တစီတရေလို့သတ်မှတ်လို့ရတာပဲဒီမှာကြည့်စမ်းဒီနေရာမှာပဲဒီခြေရတစ်ဖက်ကိုတွေ့တာခြေတော့တစ်ဖက်တည်းရှိတဲ့သူကခက်ရှားရှားတော့စန်းကြီးကဒီလိုပြောတဲ့အတွက်သူတို့နှစ်ယောက်လည်းတွေ့ဝေသွားမိပါတယ်ကဲပါလေထမင်းပြန်ချက်စားကြတာပေါ့ငါတို့မှစဉ်းစားငပိတောင်မရှိတော့ဘူးကွာဘာနဲ့စားကြမှာရောမျိုးဝင်းနိုင်ကပြောလာတဲ့အတွက်နေအောင်ခုနအမြောင်ထဲမှာဆင်ထားတဲ့တုတ်ကန်းကိုသွားကြည့်အောင်မယ်။လှိုင်ညွန့်ကပျော့ပျော့ဆူဆူနဲ့ထွက်သွားပါတော့တယ်။သွားမနေပါနဲ့ကွာ။ရမှလည်းမဟုတ်ပါဘူး။ဒီလိုစန်းကြီးကလှမ်းပြောတဲ့အခါမျိုးဝင်းနိုင်ကငါပဲထမင်းချက်လိုက်ပါမယ်စန်းကြီးရဲ့။မင်းပါသာနေသားလို့နေ။သွားကြည့်ရမှငါတို့အလုံးကွာ။မရတော့ဘာဖြစ်တော့။ကြချမ်းသီးနဲ့စားနဲ့တို့စားမှာပေါ့။ဒီလိုပြောပြီးတော့ထမင်းအိုးတင်ရန်စီစဉ်လိုက်ပါတယ်။လှိုင်ညွန့်လည်းစန်းကြီးကိုမချီမနှက်နဲ့တစ်ချက်ငဲဆောင်ကြည့်ပြီးတော့ညောင်ကျက်လေးတစ်ခုအတွင်ဝင်သွားပါတယ်။မြောင်ကျက်လေးအလေလောက်မှာတော့တူထောင်ထားတဲ့တုတ်ကန်းကိုမြင်လိုက်ရတဲ့အတွက်အံ့အားသင့်ရပါတယ်တုတ်ကန်းကိုမြင်တာကအံ့အားသင့်စရာမရှိပေမဲ့လေတောဆောင်နယ်မင်းကြီးကမှားတာလားဘာလားတော့မသိဘောဝါဖြစ်ဖြစ်အနှက်ပြောက်အယောင်အသွေးရှိတဲ့ရေကြီးတကောင်ဟာတုတ်ကန်းကျိုးခွင်းမှာလပင်းတန်လန့်နဲ့ခြေလွတ်လပ်လို့ရှိနေပါတယ်လှိုင်ညွန့်လည်းဝမ်းသာအားရနဲ့တုတ်ကန်းမှာမိနေတဲ့ကောင်ကြီးကိုဖြုတ်ယူပြီးတော့တွက်လက်တဲ့ခြေလမ်းများနဲ့စခန်းကိုပြန်လာခဲ့ပါတယ်သူညမှာသူတို့ဟာရစ်သားကိုစီပြန်ချက်လိုက်ပြီးတော့အာသာပြည့်အနေငယ်များစားလိုက်ပြီးတဲ့နောက်မှာတော့ကျန်နာတွေကိုနောက်နေမှာရောနှော့စားရန်ဆိုပြီးတော့တိမ့်ထားလိုက်ကြပါတယ်။ဒါဆိုရင်တော့နောက်ထပ်2ရက်3ရက်ခန့်အဆင်ပြေလောက်ပြီးပဲဖြစ်ပါတယ်။နောက်တနေ့မနေ့စောစောမှာသူတို့လည်းနတ်စာစားလိုက်ကြပြီးတော့အလုစခန်းကိုထွက်ခဲ့ကြပါတော့တယ်။မင်းရစ်သားတွေကိုအသေးချတိမ့်ခဲ့ရဲ့လား။မျိုးဝင်းနိုင်ကိုလှိုင်ညွန့်ကပြောလိုက်ပါတယ်။ဟဲ့ကောင်လှိုင်ညွန့်မင်းအခုစခန်းကိုပြန်ငါဖွက်ထားတဲ့ရစ်သားရှာတွေ့ရင်ငါခွေတောင်မင်းကိုပဲကြွေးလိုက်မယ်ကွာ။ဟိုနေ့ကတခိုးမပြောနဲ့ငါနဲ့အတူတူနေတဲ့မင်းတော်ရှာတွေ့နိုင်မှာမဟုတ်ဘူး။အေးကောင်းတယ်ကွာ။ဒီလိုနဲ့ပဲသူတို့ဟာခုတ်ကွက်ကိုရောက်တဲ့အခါတော့အသီးသီးလုပ်ငန်းခွင်ဝင်လိုက်ကြပြီးညနေဆောင်မှစခန်းကိုသိမ်းပြီးပြန်လာခဲ့ကြပါတယ်။ဒီလိုပြန်ခဲ့တဲ့လမ်းတစ်လျှောက်မှာအရင်နေ့တွေလိုအမှတ်တမဲ့ပြန်ခဲ့လေခြင်းမဟုတ်ပဲ။လာလန်းကနေအနေငယ်များတွေ့ဖဲပြီးတော့တောချုံတူပြန်ခဲ့ကြတဲ့အတွက်မြေပေါက်မြောက်ဥကြီးတလုံးကိုရရှိခဲ့ပါတယ်။အတော်ပဲကွာ။စခန်းရောက်ရင်တော့ရစ်သားနဲ့ရောချက်ရမယ်။နေအောင်ကွာ။ဟိုရှိမြောင်တော်ထဲမှာချက်ချမ်းသီးတွေဝင်ခူးအောင်မယ်။ဒီလိုဆိုပြီးတော့စန်းကြီးဟာမြောင်ချက်တစ်ခုအတွင်းကိုဝင်ပြီးချက်ချမ်းသီးများကိုဆွတ်ယူလာခဲ့ပါတယ်။လက်ကြံရစ်သားကိုရောနှောပြီးချက်ရန်အတွက်မြောက်ဥနဲ့ချက်ချမ်းသီးတွေရခဲ့တဲ့အတွက်သူတို့သုံးယောက်လည်းဝမ်းသာပီတိဖြစ်နေကြပါတော့တယ်။စခန်းကိုပြန်လာပြီးတဲ့နောက်မှာတော့သုံးယောက်သားအခြေအနေကိုအခက်ခက်ကြည့်လိုက်ပါတယ်။ဘာမှတော့ခြေရလက်ရပြင့်နေခြင်းမရှိတဲ့အတွက်သူတို့လည်းစိတ်အေးသွားခဲ့ပါတယ်။ဒီလိုနဲ့ညစာချက်ပြုတ်ဖို့စီစဉ်လိုက်ကြတဲ့အခါမှာတော့ဟေ့မျိုးမင်းနိုင်ဘမလည်းရေသားဦးဟာမြောက်ဦးနဲ့စီချံရေချံလေးချက်ရအောင်စန်းကြီးကဒီလိုပြောတော့မျိုးမင်းနိုင်ကရမယ်ရမယ်ငါသတိချဖွက်ခဲ့တာဒီလိုဆိုပြီးတော့စခန်းနောက်ဘက်ခြုံတော်အတွင်းကိုဝင်သွားပါတော့တယ်အတန်ကြာတော့မျိုးဝင်းနိုင်ဟာမျက်စိပြက်မျက်နှာပြက်နဲ့ပြန်ထွက်လာခဲ့ပါတယ်။ဟဲ့ကောင်မင်းမျက်နှာကြီးဘလို့စူပုတ်ဖြစ်နေတာတော့။လှိုင်ညွန့်ကထင်းမိမှွေနေရင်းနဲ့မျိုးဝင်းနိုင်ကိုလှမ်းကြည့်ပြီးမေးပါတယ်။ဒီမှာလေကွာ။အိုးတွေကရစ်သားဟင်းတွေမရှိတော့ဘူး။ဘလို့ဖြစ်တာလဲမျိုးဝင်းနိုင်ရဲ့။မင်းကမဟုတ်တာပဲ။ဒီမှာဖုံးဖိထိုင်ရရက်နဲ့အရစ်ရှိပြီးတော့ခြုံရွယ်တွေကြောက်သွက်ဖွက်ရတယ်လို့အခုတော့တောကောင်နေလက်ချက်မိသွားပြီပေါ့။ဟာဘေကလာတောကောင်တွေလက်ချက်ရမှာလေလူခိုးစားခံလိုက်ရတာကွာအိုးရေကဟင်းနေရပျောက်ချင်မလားပျောက်နေတာလေဒါအသိဉာဏ်ရှိတဲ့လူတယောက်ကအဖုံးဖွင့်နှိုက်ပြီးတော့အိုးကိုခြေရလက်ရမပြတ်ပြန်ထားသွားတာပဲကွာဒါဖြစ်ရင်ဟိုနေရကောင်လက်ချက်ပဲဖြစ်မယ်ဒီနောက်တော့စန်းကြီးကငါတို့ရဲ့လုပ်ရမှန်သမျှတနေရကနေချောင်းကြည့်နေလို့ပဲကွာဒါဆိုဒါကြောင့်လဲ तू ကမျိုးဝင်းနိုင်ဟင်းအိုးဖွက်တဲ့နေရကိုသိနေတာပေါ့လှိုင်ညွန့်ကလည်းဒေါသထွက်သွားတဲ့အတွက်တောက်တစ်ချက်ပြင်းပြင်းခောက်ပြီးတော့အတော်မှရိုင်းတဲ့ကောင်ပဲဒီကောင်ဘာတူလဲသိရင်တက်ပြစ်လိုက်ဖို့ကောင်းတယ်ကဲပါဖိုးလှိုင်ညွန့်ရဲ့ဒေါသလည်းတိတ်ထွက်မနေပါနဲ့တော့ခါတိုင်းလည်းငါလို့ဖြစ်တယ်လို့စားနေကြတာပဲခ
ခုလေဟောရမယ်မြောက်ဦးနဲ့ချက်ချန်းသီးတွေရှိနေတာပဲစန်းကြီးကဒီလိုပြောပြီးတော့ယူလာတဲ့မြောက်ဦးကိုစေးကြောအခွန်သင်ခွဲချမ်းစိတ်ဖြာနေပါတယ်ဒီအချိန်မှာလှန်ညွန့်ကထမင်းအိုးကိုတည်လိုက်တယ်လို့မျိုးဝင်းနိုင်ကလည်းငရုတ်သီးထောင်းလိုက်ပါတော့တယ်တယောက်တက်လက်နဲ့ဝိုင်းဝန်းပြီးတော့လုတ်ကင်နေကြခြင်းပဲဖြစ်ပါတယ်ဒါကြောင့်လေတငယ်ချင်း၃ယောက်ဟာရေရှည်တူတူနေတူတူစားပြီးတော့တွဲဖက်အလုပ်လုတ်ကင်နိုင်ခြင်းဖြစ်ကြပါတယ်ညာဦးဘက်မှာတော့သူတို့ရဲ့မြောက်ဦးဟင်းနဲ့ပဲမြိန်ရှက်စွာထမင်းစားလိုက်ကြပြီးဆစ်လေးတောက်ကွန်စားရင်နဲ့အတွေးကိုစီကိုစီအိယာထက်မှလဲလျောင်းနေကြပါတယ်အတန်ကြာတဲ့အခါမှာတော့သူတို့သုံးယောက်စလုံးနှစ်နှစ်ချက်ချင်းအိပ်ပျော်သွားခဲ့ပါတယ်ဒီအချိန်မှာပဲစခန်းတဲ့နောက်စီကနေလူရိပ်တံတန်းတစ်ခုဟာမီးပုံနာကိုတရွေ့ရွေ့ချင်းကန့်လာပြီးတော့မီးဆွဲနေတဲ့ထင်းကြောင်တစ်ချောင်းကိုယူပြီးလှစ်ခနဲပြန်ထွက်ပြေးသွားပါတယ်ဒါကိုသူတို့သုံးယောက်လုံးမသိလိုက်ပေနောက်တနေ့မနေ့တော့သူတို့သုံးယောက်ဟာထုံးစံအတိုင်းချက်ပြုတ်စားတော့ပြီးတဲ့နောက်ဝါခုတ်ကွက်ကိုထွက်သွားကြပြန်ပါတယ်ဒီလိုနဲ့ပဲလမ်းမှာမိကိုတလူလူတွေ့လိုက်တဲ့အတွက်ဟာတော်မီလောင်နေတာလားမသိဘူးဒီလိုဆိုပြီးတော့သုံးယောက်သာထိုနေရာလေးကိုပြေးသွားကြည့်ကြပါတယ်ဒါပေမဲ့တော်မီလောင်ခြင်းမဟုတ်တစ်ပုတ်ပင်ကြီးအောက်မြေပြမြောင်နေရာမှာထင်းမိပုံကလေးဖြစ်နေခြင်းပဲဖြစ်ပါတယ်ညကဒီမှာလူတစ်ယောက်စခန်းချသွားတာဖြစ်မယ်ဒီလူတော်တဲ့တောင်နဲ့တွာလာနေကြလို့မဖြစ်နိုင်ဘူးကွာထင်းမိပုံကိုမီးမတတ်ပဲထွက်သွားတယ်အတော်စီးကမ်းမဲ့တဲ့သူဒီမီးကနေပြီးတော်မီလောင်ရင်ဘယ်လိုလုပ်မလဲဒီလူပွားစီပွားစီပြောရင်လည်းလှိုင်းညွန့်လဲအနီးမှာရှိတဲ့တစ်ခတ်တွေကိုချိုးယူပြီးမီးကိုငိမ့်တက်လိုက်ပါတယ်ဒါငါတို့ဟင်းတွေကိုလာလာခိုးတဲ့သူဖြစ်နေမလားဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးကွာဒါပေမဲ့ထူးဆန်းတာကဒီလူကတယောက်ပဲလားတစ်ခုတ်ဝါခုတ်သမားပြားဖို့သမားတော့မဖြစ်နိုင်ဘူးပြီးတော့ဘာဖြစ်လို့အခုလိုတော်တဲ့တောင်ထဲမှာလျှို့ဝက်နေတာလဲငါတို့ကိုလည်းလာပြီးတွေ့ရဲပုံမပေါ်ဘူးကွာဒီလူကဘာလဲလူသိမခံဝန်နေသူလားလှိုင်ညွန့်ကဒီလိုမျိုးသူ့ရဲ့တွေးဆထင်မြင်ချက်ကိုပြောပြပါတယ်ကဲပါကွာတို့လုပ်ငန်းခွင်ဝင်တာနောက်ကျနေအောင်မယ်ဒီလိုပြောပြီးတော့စန်းကြီးကထိုနေရာလေးကနေဥဆောင်ပြီးထွက်ခဲ့တဲ့အတွက်လှိုင်ညွန့်နဲ့မျိုးဝင်းနိုင်လေနောက်မှထက်ချက်မကွာလိုက်သွားကြပါတော့လေကိုစီဝါခုတ်နေကြရင်မနေ့လေနားချိန်လောက်မှာငါတော့ဖျားချင်နေပြီကွာပြန်မှဖြစ်မယ်ဒီလိုမျိုးလှိုင်ညွန့်ကပြောပါတယ်သူ့ရဲ့ကိုလက်တီဟာရှိန်တိန်ဖိန်တိန်နဲ့ဖြစ်လို့နေပါတယ်ဒါဖြစ်လဲမင်းပြန်လေငါလိုက်ခဲ့ရမလားရပါတယ်ငါတယောက်တည်းပြန်နေမယ်ဒီလိုနဲ့ပဲလှိုင်ညွန့်လည်းတယောက်တည်းစခန်းကိုပြန်ခဲ့ပါတယ်စခန်းရောက်တဲ့အချိန်မှာသူတို့ရဲ့စခန်းထဲမှာလူတယောက်ရောက်နေတာကိုတွေ့ရပါတယ်ထိုသူကသူ့ကိုမမြင်စေရန်အတွက်စခန်းတန်းနာကိုလှိုင်ညွတ်လဲပုံရှိုးကွယ်ရှိုးချင်းကပ်သွားလိုက်ပါတယ်အလိုသူတို့ရဲ့ရိတ်ခါတွေကိုလာပြီးခိုးစားနေသူပါလားတရခံတော့တွေ့နေပြီဖြစ်ပါတယ်ဘသူများပါလဲနောက်ကြောကသာမြင်နေရခြင်းဖြစ်တဲ့အတွက်ဘသူရဲ့လို့တော့ကွယ်ကွယ်ပြပြမသိရသေးပြီဒါပေမဲ့သူ့ကိုအလွတ်ပေးလို့တော့မဖြစ်ချေဒီတော့ဘယ်လိုလုပ်ရမလဲလို့စဉ်းစားနေပါတယ်ကျန်တဲ့တငယ်ချင်းနှစ်ယောက်ပိုင်းရင်တော့အကောင့်သားဆိုပေမဲ့အခုကလှိုင်ညွတ်တယောက်တည်းဖြစ်နေပါတယ်ပြီးတော့လှိုင်ညွန့်ကနေထိုင်ကောင်းနေရင်လည်းအကြောင်းမဟုတ်တော့လေအခုသူဟာအာအင်တွေတိတ်ပြီးတော့မရှိပဲဖြစ်လို့နေပြန်ပါတယ်ဘလို့ပဲဖြစ်ဖြစ်တကူကိုပတ်ပင်တွေ့နေပြီဖြစ်တဲ့အတွက်အလွတ်ခံယူတော့မဖြစ်ပေဒီလိုအခွင့်အရေးမျိုးကိုလည်းနောက်ထပ်ပြီးတော့ရကြင်မှရနိုင်ပြီဖြစ်ပါတယ်ဒါကြောင့်လှိုင်ညွန့်လည်းပြက်သားတဲ့ဆုံးဖြတ်ချက်တစ်ခုကိုချလိုက်ပါတယ်ရှိသမျှခွန်အားနဲ့အမိရဖမ်းမယ်ဆိုတော့သူလည်းနဘေးမှာရှိတဲ့ကြောက်ခဲတစ်လုံးကိုကောက်ယူလိုက်ပါတယ်ခိုးကြောင်ခိုးဝက်နဲ့ချင်းကပ်သွားပြီးနောက်ကနေပြီးတော့ထိုသူရဲ့ဥကောင်းကိုထုနိုင်ရင်တော့ထိုသူဟာထမပြေးနိုင်တော့ပြီလို့စဉ်းစားမိပါတယ်ဒီလိုအစီအစဉ်နဲ့သူဟာရုပ်ချီးဆိုသလိုလက်ဥမှုရယူပြီးထိုသူကိုပြေးလွှားပြီးတိုက်ခိုက်လိုက်ပါတယ်ခွက်ခနဲ့အတန်နဲ့ပဲထိုသူဟာဘာမှမသိလိုက်ပဲမြေကြီးပေါ်မှောက်ခုံကြီးလဲကျသွားပါတယ်လှိုင်ညွန့်လည်းထိုသူကိုဆွဲထံပြီးကြည့်လိုက်ပါတယ်ဘရောက်ကုန်းရွာသားဝင်းကျော်စုဖြစ်နေတာကိုတွေ့ရပါတယ်ဒီကောင်ဟာချောင်းရည်တွေပါသွားပြီးတော့တေးပြီးဆိုပြီးမှအခုဘလို့ကြောင့်လာတွေ့ရသနည်းလို့လှိုင်ညွတ်လည်းစဉ်းစားနေပါတယ်အဲ့ဒီတော့ကမသေးပဲနဲ့ကြံခဲ့တယ်ဆိုရင်လေအဘဲကြောင့်များတောတောင်ထဲမှာဆင်းရဲဒုက္ခခံပြီးနေနေပါလေလို့လှိုင်ညွတ်မစဉ်းစားတတ်အောင်ဖြစ်ရပါတော့တယ်ဝင်းကျော်စုဟာလှိုင်ညွတ်ကိုကြည့်ပြီးတော့မင်းငါ့ကိုဝင်းကျော်စုဟာသူ့ကိုကြည့်ပြီးတော့စကားမဆုံးခင်မှာပဲငြိမ်ကျသွားပါတယ်ဟဲ့ကောင်ဝင်းကျော်စုလှိုင်ညွန့်ကစိုးရိမ်တကြီးလှုပ်ခေါ်နေပြီမဲ့ဝင်းကျော်စုဟာမလုံမရှက်ငြိမ်သက်သွားပါတယ်ဒါကြောင့်မို့လှိုင်ညွန့်လည်းမျက်လုံးမျက်စံပြူးသွားမိပါတော့တယ်ဒ
ဒုက္ခပါပဲတေးများတေးသွားလိမ့်ပြီလားငါလူတက်မှုနဲ့ထောင်ကြတော့မှာပါလားဒီလိုတွေးလိုက်မိတဲ့အတွက်လှိုင်ညွန့်ဟာပူပြီးတော့စိတ်ဆင်းရဲသွားတော့တယ်ဒါကြောင့်လဲသူဟာထိုနေရာလေးကနေပြေးထွက်ခဲ့ပါတယ်သူဥတီပြေးလွှာတဲ့နေရာကမျိုးဝင်းနိုင်တဲ့စမ်းကြည့်လို့ရှိတဲ့ဝါခုတ်ကွက်ကိုဖြစ်ပင်မဲ့လမ်းတဝက်ရောက်လူချိန်မှာပဲသူ့ခြေလမ်းတို့ကိုရက်တန့်လိုက်ပြီးတစ်ချက်စဉ်းစားကနောက်ကျောင်းပြန်လှည့်ပြေးခဲ့ပါတယ်စမ်းကြည့်နဲ့မျိုးဝင်းနိုင်လူစီသွားတော့ရောသူတို့ကဘာလုပ်ပြီးနိုင်မှာမို့လဲဒါကြောင့်မို့သူဟာမျိုးဝင်းနိုင်တဲ့စမ်းကြည့်ထံကိုသွားမဲ့အစီအစဉ်ကိုဖျက်လိုက်လေခြင်းပဲဖြစ်ပါတယ်သူအဖမ်းမခံလို့ပဲတနေရာကိုပြေးရှောင်ပုံရင်တော့အဆင်ပြေနိုင်မလားလို့တွေးပါတယ်ဒီလိုမျိုးနောက်ကျောင်းပြန်လှည့်ပြေးရခဲ့ရနေစိတ်ပင်ပန်းလူပင်ပန်းဖြစ်ရလေခြင်းကြောင့်အရေးကောင်းကောင်းတစ်ပင်တစ်ပင်အောက်မှာထိုင်ချပြီးနားလိုက်ပါတယ်။တစ်ပင်ကိုကြောမိလိုက်ရင်လည်းမျက်လုံးအစုံကိုမှိတ်ထားလိုက်တော့တယ်။ဘလောက်ကြာအောင်အိပ်ပျော်သွားတယ်တော့မသိ။ဖိုးလိုက်ညုံဖိုးလိုက်ညုံဆိုပြီးအတန်နဲ့အတူသူ့ရဲ့ပကုံကိုစုပ်ကဲလှုပ်ရမ်းလာခြင်းကြောင့်အိယာကနေပြန်ပြီးနိုးလာပါတယ်။ငါရည်ရွယ်ပြီးလှုပ်လိုက်တာမဟုတ်ပါဘူး။တယောက်တည်းသူ့ကိုဖမ်းမိဖို့ကအဲ့လိုကြောက်ခဲနဲ့အလစ်ချောင်းပြီးထူမှဖြစ်နေတာမဟုတ်ကွာ။ဒါကြောင့်သူ့နောက်ဆေးကိုကြောက်ခဲတော့နဲ့ထုလိုက်တာလက်စပြင်းသွားလို့ထင်ပါတယ်သူတေသွားတယ်ကွာမျိုးဝင်းနိုင်တဲ့စမ်းကြီးကစခန်းမှာဝင်းကျော်စုရဲ့အလောင်းကိုတွေးလိုက်ကြပြီလို့လှိုင်ညွန့်ကထင်ပြီးပြောလိုက်ခြင်းဖြစ်ပါတယ်ဘာဘလို့ရှင်းအောင်ပြောစမ်းပါကွာဒါပေမဲ့လှိုင်ညွန့်ပြောတဲ့စကားကိုမျိုးဝင်းနိုင်တို့နှစ်ယောက်လုံးနားလည်ဟန်တော့မရှိပေမင်းဘာတွေပြောနေတာလဲမင်းခုတ်ကွက်ပြန်သွားပြီးတော့ငါတို့နှစ်ယောက်မင်းကိုစိတ်မချလို့ပြန်လိုက်လာတာအဲ့ဒါလမ်းတဝက်ရောက်တော့မင်းနဲ့တက်တက်တိုးပြီးတော့မင်းကတစ်ချက်ရက်ပြီးတော့နောက်ကိုခြာကနေလှည့်ပြေးသွားတယ်။ဒါကြောင့်ငါတို့နှစ်ယောက်လည်းမင်းနောက်ကိုလှိုင်ရင်းနဲ့မျက်စပြတ်သွားတယ်ကွာ။ဒါပေမဲ့မင်းပြန်လှည့်ပြေးသွားတဲ့နေရာကိုလိုက်ရှာတော့ခုမင်းဒီမှာအိတ်နေတာကိုတွေ့လိုက်တာပဲ။ကဲပြောပါဦးမင်းဘာတွေဖြစ်နေတာတော့။လှိုင်ညွန့်ကတော့သူ့ရဲ့အမှုသူဖော်သလိုဖြစ်သွားခဲ့ပါပြီ။ဒါကြောင့်လည်းမထူတော့တဲ့အတူအဖြစ်မှန်ကိုကာကနာနာပြောလိုက်ပါတော့တယ်။ကျားနဲ့များဖိုးလိုက်ညွန့်ရဲ့ဘာကြောင့်ထွက်ပြေးတင်းချောင်းရမှာတော့မင်းသူ့တက်လိုက်လို့လည်းဘာမှမဖြစ်ပါဘူးစမ်းကြည့်ရတယ်လို့ပြောလာတဲ့အခါလှိုင်ညွန့်ဟာခေါင်းကိုခါရမ်းလိုက်ပြီးတော့လူတစ်ယောက်လုံးတက်လိုက်တာကိုဘာမှမဖြစ်နိုင်တော့ဘူးလို့ပြောလို့ရမလားကွာဘာလဲမင်းကငါ့ကိုအချိုတက်ခေါ်ပြီးတော့ရဲလက်အပ်မလို့လားမလိုက်ဘူးကွာငါ့ဘာသာထွက်ပြေးတင်းချောင်းနေလိုက်တော့မယ်ငါ့မှာတာမယားလည်းရှိတာမဟုတ်ဘူးမိဘညီကိုရင်းချတယ်လည်းမရှိဘူးကွာလှိုင်ညွန့်ကတလို့ပြောတော့စမ်းကြည့်ဟာလှိုင်ညွန့်ရဲ့ပကုံးကိုပြိနှိပ်ပြီးတော့ပြုံးပြပါတယ်။ဒီမှာလှိုင်ညွန့်မင်းကိစ္စကိုငါတို့နှစ်ယောက်ပဲသိတာလေ။ငါတို့နှစ်ယောက်ကမင်းအတွက်အသက်လုံးရင်ငုံနှုတ်ပိတ်နေလိုက်ပြီးပြီပေါ့။ဘာကြောက်စရာပူပင်စရာလိုမလဲကွာ။ဒီလိုပြောတဲ့အခါလှိုင်ညွန့်လည်းခေါင်းကိုခါရမ်းလိုက်ပြန်ပြီးတော့မင်းတို့နှစ်ယောက်ကငါတငယ်ချင်းအချစ်ဆုံးတငယ်ချင်းဆိုတာမှန်တယ်။ငါအတွက်မင်းတို့တသက်လုံးနှုတ်ဆိတ်နေမယ်ဆိုတာလည်းယုံပါတယ်။ဒါပေမဲ့ဒီကောင်ဝင်းကျော်စုပြောင်းနေတော့သူ့ဆွေမျိုးအတိုင်းဝန်ကလိုက်ရှာကြမှာပေါ့။ရာဇဝဘေးကတော့ပြေးမလို့ဘူးလေကွာ။ဒါပေမဲ့လွတ်လွတ်လွတ်ညာငါကတော့ပြေးနေချင်းသေးတယ်။လှိုင်ညွန့်ရဲ့စကားကြောင့်စမ်းကြည့်လေဟဟပပရေမောလိုက်ပြီးတဲ့နောက်မှာအဘနှုံမလှိုင်ညွန့်ရဲ့ဒီကောင်ဝင်းကျော်စုကတေးလူလေသူ့ကိုအားလုံးကစင်တီချောင်းရည်တွေနဲ့ပါသွားပြီလို့လက်ခံထားကြတာ။တေးပြီးသားလူတေးသွားတာဘာမှပတ်စရာလို့လို့တော့ဘသူကရောတေပြီးသားသူကိုခေါင်းနဲ့ထည့်ထားကြမှာမို့လဲဒီလိုစမ်းကြည့်ပြောလာလေတဲ့အတွက်ကြောင့်လှိုင်ညွန့်လည်းဝမ်းမြောက်ဝမ်းသာဖြစ်သွားခဲ့ရပါတယ်ဒါဖြင့်ငါတို့ဒီကောင်းအလောင်းကိုဘလို့လုပ်မလဲစမ်းကြည့်ကိုအာကိုတကြီးမေးလိုက်ပါတယ်ဩဒီတော့ထဲမှာနေဖျောက်ဖျက်လိုက်ကြတာပေါ့ဒီလိုနဲ့ပဲသူတို့ဟာစခန်းကိုပြန်လာပြီးတော့ဝင်းကျော်စုရဲ့အလောင်းကိုတဲပြီးချောက်ကမ်းမအောင်ဖြိုတစ်ခုအတွင်းကိုပစ်ချလိုက်ပါတယ်ဒီလိုလုပ်လိုက်လေချင်းအတွက်လှိုင်ညွန့်တယောက်စေအေးသွားရသည်ဆိုပေမဲ့လေတို့ရင်းညမှာတော့သူဟာကောင်းကောင်းအိတ်မပြောပဲဖြစ်နေပါတယ်။အိမ်မဆိုးတွေမှတ်ပြီးတော့ဝင်းကျော်ဆိုးတယောက်သူ့ကိုတိနေတဲ့အတွက်ဇောကြီးတွေပြန်လို့နေပါတယ်။သူ့ကိုကြောက်ခဲနဲ့ထုတက်တဲ့သူကိုဝင်းကျော်ဆိုးကအလွတ်ပေးပါမလား။ပြီးတော့လူမဆန်စွာနဲ့ဝင်းကျော်ဆိုးကိုသူတို့၃ယောက်ကလျှို့ထဲပစ်ချထားခဲ့တာကိုဝင်းကျော်ဆိုးကခွင့်လွှတ်နိုင်ပါမလား။ဖြစ်လာမှတော့လေဝန်ခံလိုက်ရပါတော့လေ။ကျွန်တော်သူ့ကိုကြောက်ခဲနဲ့ထုလိုက်တာတော့မှန်တယ်။ဒါပေမဲ့ तू မသေးဘူးဆိုတော့ကျွန်တော်မှအပြစ်ကြီးကြီးမဖြစ်နိုင်တော့ဘူးပေါ့နော်သူ့ရဲ့စကားကြောင့်ကျွန်တော်နဲ့လင်းမြင့်လှိုင်လဲခက်ရရပြုံးလိုက်ပြီးမှလူသက်သမားကတော့လူသက်သမားပါပဲလူသက်သမားတယောက်ကိုအလွတ်ပေးလို့ဘယ်ဖြစ်ပါမလဲဗျာဘလို့ကျွန်တော်ပြောလိုက်တာကိုလှိုင်ညွတ်တယောက်အံအားသင့်သွားပုံရပါတယ်
မှန်နေမင်းဝင်းကြော်စုအပေါ်မှာလူတတ်မှုမမြောက်ပေမဲ့စမ်းကြည့်ကိုတတ်မှုနဲ့တော့ထောင်ချခံရလိမ့်မယ်မဟုတ်ရပါဘူးဗျသူကအဖျားကြီးပြီးတည်သွားရတာအဲ့လိုဖြစ်ရတာလဲသူ့ကိုတောဆောင်တဲ့ကြီးကလှုပ်လိုက်တာပါဗျဘာကွာရှင်းအောင်ပြောစမ်းပါစမ်းကြည့်ပြောတာပဲလေနာနေတဲ့မြောက်တကောင်ဒုက္ခရောက်နေတဲ့မြောက်ကောင်ကိုအကူအညီမပေးတဲ့အပြင်ရရဆက်ဆက်တစ်ပင်နဲ့လွှဲရိုက်တတ်ခဲ့တာလေဒါသူစီးဖောက်တာပေါ့ဒီတော့တောင်ထဲမှာရှိတဲ့တရားတွေအားလုံးတောဆောင်နဲ့ကြီးကပိုင်နေလေဒီတော့တောဆောင်နဲ့ကြီးကစမ်းကြည့်ရဲ့လုပ်ရက်ကိုမနှစ်သက်တော့အခုလိုကန်လိုက်တာပဲပေါ့ဘလို့လို့ကျွန်တော်ပြောကဘာမှမတော့တကြီးလည်းအသိပါပဲဗျာစမ်းကြည့်မှာတော့မြောက်ကောင်ကုတ်ချစ်ခံခဲ့ရတဲ့ဒဏ်ရာတွေပါလာသေးတာပဲဒီလိုလှိုင်ညွန့်ကပြောတဲ့အတွက်ကျွန်တော်လည်းသူ့ကိုပြုံးရည်ကြည့်လိုက်ပါတယ်အေးလေအဲ့ဒီဒဏ်ရာကြောင့်ပဲမင်းသူ့ကိုတတ်လိုက်တာလို့ငါတို့ကအတက်ပြောနိုင်တာပေါ့ကွာလှိုင်ညွတ်တယောက်အန်အောထိတ်လန့်သွားတော့တယ်မင်းငါတခုမေးမယ်မှန်မှန်ဖြေလင်းမြင့်လှိုင်ကပြောလိုက်ခြင်းဖြစ်ပါတယ်မင်းတိုင်ကြီးဆေးရုံမှာဆေးမှုလေးဘဝနဲ့နေခဲ့ရဘူးလေမဟုတ်လားဗိုင်းရပ်စ်ပိုးရိအကြောင်းလဲအတော်ကလေးသိနားလဲခဲ့တယ်ဒီခါတော့လှိုင်ညွတ်လည်းမျက်စိမျက်နှာအကြီးကျယ်ပြက်သွားပါတယ်မင်းတော်တိရစ္ဆာန်ကောင်ဒီထဲမှာရှိတတ်တဲ့ဗိုင်းရပ်စ်ပိုးရိအကြောင်းပိုသိတယ်အဲ့ဒါကြောင့်မင်းစမ်းကြည့်ကိုလုတ်ကြံနိုင်ခဲ့တာမဟုတ်လားပြာအေးမပြာနဲ့ကွာမြောက်တီမှာရှိတဲ့ virus ပိုးတွေဟာလူကိုကူးစက်မြန်စေတယ်အချိန်မီကုသမှုမခံယူနိုင်ရင်တော့အသက်ဆုံးရှုံးတဲ့အထိဖြစ်တယ်ကွာစမ်းကြည့်ကိုမြောက်ကောင်ကုတ်ခဲလိုက်တဲ့အတွက်သူဒဏ်ရာရခဲ့တယ်လေရလိုက်တဲ့ဒဏ်ရာကမဆူစလောက်ဆိုပေမဲ့မြောက်ကောင်မှာရှိတဲ့ virus ပိုးတွေဟာစမ်းကြည့်ကိုကူးစက်လာတယ်မြောက်ကလည်းမြောက်နာဆိုတော့ပူဆိုးတာပေါ့ဒါကြောင့်လဲစမ်းကြည့်တယောက်အပြင်းဖျားတာတို့ရှင်ဘက်အောက်တာတို့ဖြစ်လာတော့မင်းသိလိုက်ပြီလေဒါကမင်းအတွက်အကွက်ပဲပေါ့ကွာမင်းကသူ့ကိုတေးစေချင်နေတာကိုဒီတော့မင်းကအချိန်မီရွာပြန်ခေါ်လာပြီးတော့ဆေးကုသရင်ရရနဲ့တိုးထဲမှာအချိန်ဆွဲခဲ့တယ်မရှူနိုင်မကယ်နိုင်ဖြစ်တော့မှပြန်ခေါ်လာတယ်လीဒါနဲ့ပဲစမ်းကြည့်လမ်းမှာဆုံးသွားတာကဲပါပြောမလဲအဲ့ဒါကိုမင်းကတောဆောင်နဲ့ကြီးကန်လိုက်တယ်လို့သတင်းလွှင့်တယ်အချိန်မီခေါ်လာရင်ရရနဲ့မင်းပါလို့အဲ့လိုလုပ်တာလေဟာမဟုတ်တာပဲဆရာလေးရဲ့ဖြစ်ဖြစ်ချင်းနောက်တနေ့စမ်းကြည့်ကိုရွာပြန်ခေါ်လာတာပဲမယုံရင်မျိုးမင်းနိုင်ကိုမေးကြည့်ပါလားသူဒီလိုပြောလာတဲ့အတွက်ကျွန်တော်လည်းသူ့ကိုပြုံးပြီးကြည့်လိုက်ပါတယ်မျိုးမင်းနိုင်ကိုမေးပြီးပါပြီကွာသူပြောလိုက်လို့သိရပြီပြီ၄-၅ရက်နေပြီးမှစမ်းကြည့်ကိုပြန်ခေါ်လာတာတဲ့ဗျာ तू ကအဲ့လိုပြောလားကျွန်တော်လည်းခေါင်းညှိပြလိုက်ပါတယ်ဒီကောင်ကသစ္စာပေါက်အေး तू မင်းပေါ်သစ္စာဖောက်လို့လေ तू အသက်ချမ်းသာရတာပေါ့ကဲပါကိုပါရဲ့သူ့ပုံမင်းလင်းတာပြောလိုက်တော့မယ်ဒီလိုဆိုပြီးတော့လင်းမြင့်လှိုင်ကပြောပါတယ်သူ့လက်ဖြံမှာဝါခုံရင်အခက်မတင်ရလိုက်တဲ့တန်ဟာရှိတယ်အဲ့ဒါကိုမင်းကသိထားတော့သူ့ဘာအလိမ္မာနီးနဲ့လှုပ်ကြံတော့စမ်းကြည်ရဲ့မြောက်ကုတ်ကိုက်ခဲတဲ့တန်ရာတွေကိုထိတွေ့ခိုင်းတယ်အညစ်အကြေးတွေနဲ့သွေးတွေကိုကင်တွယ်ပြီးတုတ်တင်ခိုင်းတယ်အဲ့ဒီတော့စမ်းကြည်စီကယောဂပိုးကမျိုးဝင်းနိုင်ရဲ့လက်ကအနားအနေတစင်ကူးဆက်ပြီးပေါ့အဲ့ဒါပေမဲ့မျိုးဝင်းနိုင်ကံကောင်းတာကတော့ဒီမလာခင်နှစ်ရက်လောက်ကငါတို့နဲ့သူနဲ့တွေ့တယ်။အဲ့ဒီမှာ तू ကယောဂဘုစဝင်နေပြီ။ तू ထင်နေတာကလည်းတောဆောင်နဲ့ကြီးကင်လိုက်ပြီပေါ့လေ။ဒါနဲ့ငါတို့ကလည်းအကျိုးချောင်းရှင်းပြပြီးတော့တကြီးသားဖိုးခွားကြီးနဲ့စာရေးပြီးတိုက်ကြီးဆေးရုံလွှတ်လိုက်တယ်။ तू အချိန်မီဆေးကုသခံနိုင်ပြီဆိုတော့မင်းဖြစ်စေချင်တယ်လို့ तू ဖြစ်မလာတော့ဘူးပေါ့လေ။ဒါကြောင့်လေမျိုးဝင်းနိုင်ငါတို့ကအမှန်တိုင်းပြောတာပေါ့။ကဲဘယ်လိုလဲလှိုင်ညော။မင်းငင်းကျင်သေးလား။လှိုင်ညော့ဟာခေါင်းငိုက်ဆိုင်ကြပြီးတော့ကျွန်တော်မငင်းတော့ပါဘူးအေးငါတို့မသိသေးတာတခုတော့ရှိတယ်လှိုင်ညော့အဲ့ဒါတော့မင်းပြောပြမှသိမယ်ဘာများလဲဗျမင်းဘာလို့စမ်းကြည့်ကိုတေးစေချင်ရတာလဲမျိုးဝင်းနိုင်ရောဘာလို့ဒုက္ခပေးချင်ရတာလဲမင်းပေါ်သူတို့ကောင်းနေတာပဲမဟုတ်လားဝင်းကြော်ဆိုးမင်းလှုပ်ကြံလိုက်တာကိုလေသူတို့ကမင်းဘက်ကလိုက်ပြီးတက်ညီလက်ညီကူညီခဲ့တာပဲလေကျွန်တော်တို့မေးလိုက်တော့လှိုင်ညော့လည်းတပြင်းချီတစ်ချက်ကိုချလိုက်ပါတယ်ဟုတ်ပါတယ်အစားတော့ဟုတ်ပါတယ်တကယ်တမ်းဒုက္ခနဲ့တွေ့တော့မယ်ဆိုတော့စမ်းကြည်ကကိုလို့ယုံကျင်တယ်လေ။ဖော်ကောင်လှုပ်ချင်လာတယ်။ဒီလိုပြောပြီးတော့ရည်ဝေတဲ့မျက်ဝန်းအစုံနဲ့လှိုင်ညွန့်လည်းအဝေးကိုငေးကြည့်နေပါတယ်။ဆိုပါအောင်ကွာ။သို့ဆိုလျက်ကျွန်တော်လည်းသူ့ကိုဆက်ပြီးပြောစေပါတယ်။ကျွန်တော်တို့၃ယောက်နောက်တစ်ကြော့တော့ပြန်တက်ကြတော့သူဝင်းကျော်ဆိုးကိုတွေ့လိုက်တယ်ကြီးပြောတော့တာပဲ။စပြောတော့ကျွန်တော်မယုံပါဘူး။သူတသက်ပြောတာလို့ထင်ခဲ့တယ်။သူအဲ့လိုတွေ့ပါများမြင်ပါများတော့
ဝင်းကျော်ဆိုးတယောက်တစီတရေဖြစ်ပြီးခြောက်လှန်တာသူခံနေရတယ်လို့ထင်နေတာ။ဒါပေမဲ့တဖြည်းဖြည်းနဲ့သူကကြောက်လန့်လာပုံရတယ်ဗျမအိတ်နိုင်မစားနိုင်ဖြစ်လာတယ်။ဝါမခုတ်တော့ပဲသူရွာပြန်တော့မယ်ပြောလာတယ်ဗျ။စမ်းကြည့်ရဲ့ဘာကြောက်ဆရာလို့လို့လဲ။နာနာဘာဝကောင်တိုင်ချက်ဖွင့်လို့မရပါဘူး။ဒီကိစ္စငါတို့သုံးယောက်ကလွှဲရင်ဘယ်သူမှသိတာမဟုတ်ဘူးလေ။အချင်းချင်းလီလီဖြောင်းဖြားတော့သူကသဘောပေါက်သွားပုံရပါတယ်ဗျ။အဲဒါပေမဲ့လို့ဝင်းကျော်ဆိုးသူတင်မဟုတ်ကျွန်တော်တို့ပါမျက်ဝါးထင်ထင်တွေးလိုက်ရတော့တယ်လေ။ကျလို့ပြောပြီးတော့လှိုင်ညွန့်လဲစီးပေါ်လေးကိုမိညှိဖွားဆိုင်ပြီးဆက်ပြောပြန်ပါတယ်တကယ်ပဲဝင်းကျော်ဆိုဗျာတေးကြတာတစ်ခုကလူစင်စစ်ဖြစ်နေတာကိုသိလိုက်ရတော့ကျွန်တော်လည်းထူပူသွားတော့တယ်အင်မတန်အသက်ပြင်းနေကောင်းလို့ပြောရမှာပဲ तू မသေးသေးဘူးလေဒီတော့ကျွန်တော်လောက်ရက်တွေကို तू တိုင်ချက်ဖွင့်ပြီးရဲစခန်းမှာတိုင်နိုင်ပြီပေါ့အဲ့ဒါကိုကျွန်တော်ကစမ်းကြည့်နေမျိုးမင်းနဲ့အမှတ်တမဲပြောလိုက်မိတယ်ဒီတော့သူတို့ကဘာပြောလဲကွာလင်းမြင့်လှိုင်ကပြုံးဆက်ဆာမျက်နှာပြင်းနဲ့ဝင်းမေးလိုက်ပါတယ်။မျိုးဝင်းနိုင်ကတော့ဘာမှမပြောပါဘူး။စန်းကြီးကတော့တရေတစီကရုံမှာတိုင်ချက်မဖွင့်နိုင်ပေမဲ့လူစင်စစ်တယောက်ကတော့ရုံတော်မှာတိုင်ချက်ဖွင့်နိုင်တယ်လို့ပြောတယ်။ဒါနဲ့ကျွန်တော်ကလည်းပြောတာပေါ့ဗျာ။လွဲပါနဲ့စန်းကြီးကတည်ပြီးသားလူမတည်သေးတော့တခါပြန်တိုက်အောင်ပေါ့။ဟာမဖြစ်နိုင်တာ။ဘာလို့မဖြစ်နိုင်ရမှာတော့။ तू ဒီတော့ဒီတောင်ထဲမှာရှိနေတာပဲ။ तू ကတယောက်တည်း၊တို့ကသုံးယောက်။တကယ်ပဲကျွန်တော်ကဝင်းကျော်ဆိုးကိုတတ်ဖို့စိတ်ကူးရှိတယ်။အားလုံးကတည်ပြီလို့တတ်မှတ်ခံရတဲ့သူကိုတကယ်တည်အောင်တတ်လိုက်လို့ကတော့အထွေထူးပြဿနာမရှိတော့ဘူးလို့ကျွန်တော်ထင်ခဲ့တယ်။ဟုတ်ပါပြီ။အဲ့ဒီတော့သူတို့ကဘာပြောလဲ။ကျွန်တော်ရဲ့အမိကိုလှိုင်ညွန့်ကဟင်းလို့တပ်ပြင်းရှည်ကြီးချလိုက်ပြီးတဲ့နောက်စန်းကြီးကဘာပြောလဲဆိုတော့ဒီတခါမင်းကသူ့ကိုတတ်ရင်ငါတို့ဘာကိုထိလိုက်ရောက်ပါနေရတော့မယ်ဟုတ်လား။ဒါတော့မဖြစ်နိုင်ဘူးထင်တယ်။ तू ကဒါလိုပြောတယ်ဗျ။ဒါနဲ့ကျွန်တော်ကလည်းငါပဲလုပ်ပါမယ်အခက်အခဲဖြစ်လာမှဝိုင်းကူပေါ့ကွာအာပထမတစ်ခါမင်းရောငါတို့လိုက်လျောပြီးပြီအဲ့ဒီအတွက်ငါစိတ်ကငါ့ကိုချောက်လှန့်နေတယ်ကွာခု तू မသေးဘူးဆိုတော့ပြဿနာမရှိတော့ဘူးလို့ထင်တာပဲဖះမလာလို့ပြောရတော့မှာပေါ့မင်းလည်းဆက်မမိုက်ချင်ပါနဲ့ကွာပြီးခဲ့တဲ့ကိစ္စပြီးခဲ့ပြီပဲဘာကွာဘာပြီးရမှာလဲစမ်းကြီးသူ့ကိုနာကျင်အောင်လုပ်တာအပြစ်ပေါ့ပြီးတော့တေးပြီးထင်လို့အလောင်းဖြောက်ဖြက်တာလဲအထိုက်လျောက်အမှုဖြစ်နိုင်တာပဲဒါဖြစ်လဲမင်းကိစ္စမင်းလုပ်တော့ကွာငါတို့တော့ဝင်မပါကျင်တော့ဘူးအေးတခုတော့ရှိတယ်ဒီကိစ္စမှာငါမသိကျင်အောင်ဆောင်ပေးလိုက်ရတယ်ဆိုပေမဲ့ငါတို့မရှိမှမင်းလုပ်ချင်တာလို့ငါတော့ရွာပြန်တော့မယ်လှိုင်ညွန့်ကဒီလိုပြောပြပါတယ်ပြီးတော့လှိုင်ညွန့်ကဆက်ပြီးတော့အဲ့ဒီလိုနဲ့ကျွန်တော်တို့သွေးအေးသွားကြတယ်ဗျာဒါပေမဲ့ကျွန်တော်ဘက်ကံကြမ္မာလေးကပါလာတယ်လို့ထင်လိုက်မိတာပဲအဲ့ဒီနေ့မှာပဲစန်းကြီးမြောက်တကောင်ရလာတယ်မြောက်ကောင်ကုတ်ချစ်ကြိုက်ခေတာလေစန်းကြီးခံလိုက်ရတယ်ကျွန်တော်အတွက်ကတော့ပညာသားပါပါနဲ့တည်စီနိုင်တဲ့အကြံကိုရလိုက်တာအဲ့ဒီမြောက်ကောင်ရဲ့ virus ပိုးသူ့ကိုကူးစက်သွားပြီဆိုတော့ကျွန်တော်သိလိုက်တာပဲလှိုင်ညွန့်ကဒီလိုပြောလာတော့ကျွန်တော်ဟာယွန်ရှာစွာနဲ့သူ့ကိုကြည့်လိုက်ပြီးတော့အင်းမင်းအင်မတန်အသိဉာဏ်နေတာပဲရှင်းနေတဲ့ကိစ္စကိုရှုပ်အောင်လုပ်လိုက်တာပါလားကွာဒါနဲ့လင်းမြင့်လှိုင်ကကျွန်တော်ကိုဝင်ပြောပါတယ်။ဒါကတော့ဒါလိုရှိတယ်ကိုပိုက်ရဲ့။သူတို့ကဒီလိုပဲကံကြမ္မာပါလာတာကိုအတိတ်ဝတ်ကြွေးလေးပေါ့ဗျာ။ဒါနဲ့ယသိကြီးရဲ့ဝင်းကျော်ဆိုးကဘယ်လိုလုပ်ယသိကြီးစီရောက်နေရတာတော့။အေးပြောပြရတာပေါ့ကွာ။လောလောဆယ်တော့ဝင်းကျော်ဆိုးကိုတွေ့အောင်အရင်ရှာမှဖြစ်မယ်လေ။ဒီလိုပြောပြီးတော့ယသိဟာသူ့ရဲ့ဂျေးစီကို၃ချိန်၃ခါမြည်အောင်ထုခတ်ပြီးတော့ထွက်သွားလေတဲ့အတွက်ကျွန်တော်တို့လည်းယသိဓမ္မပါလာနောက်ကနေလိုက်သွားကြပါတော့တယ်ဒီလိုသွားသည်ဆိုရ၌လည်းကျွန်တော်နဲ့လင်းမြင့်လှိုင်အလေအားနေလှိုင်ညွန့်ကိုလိုက်ပါစေခဲ့ခြင်းဖြစ်ပါတယ်ဒီလိုလျှောက်ခဲ့ကြရင်တည်းနေမွန်းတဲ့ချိန်လောက်မှာအံအုပ်ပဲကောင်းတာကတော့ကျွန်တော်တို့ဟာနနက်စာအဖြစ်ယသိကြီးဓမ္မပါလာကြွေးတဲ့ငပြောသီးသလုံးကိုစားထားရတဲ့အပြင်လမ်းခရီးနဲ့ပင်ပန်းမှုတွေကြောင့်နားလိုလှပေမဲ့လည်းယသိဓမ္မပါလာကတော့မူမပြတ်ပဲရှေ့မှဥဆောင်ပြီးတော့တောတိုးသွားနေတာကိုအံအော်တကြီးတွေ့မြင်ရပါတယ်ကိုပိုက်တို့နားလိုကြပြီလားသို့ဆိုလည်းယသိဓမ္မပါလာဟာလွန်စွာမှကြီးမားလာတဲ့ကတိပင်ကြီးအောက်မှာရက်လိုက်ပြီးတဲ့နောက်ဒီမှာအရေးကောင်းတယ်နားနေကြယသိဟိုနားခဏသွားအောင်မယ်ဒီလိုဆိုပြီးတော့ခန်းလန်းလန်းမှရှိတဲ့တောင်ကျောပြက်လေးကိုထွက်သွားပါတယ်ယသိကြီးဖယ်သွားတာလဲလှိုင်ညွန့်ကမင်းရဲ့မြေပေါ်ကိုခြေပြက်လက်ပြက်တိုင်ချလိုက်ပါတယ်ခဏကြာတော့လှိုင်ညွန့်ကထိုင်ရာကထပြီး
ရေးစားလိုက်တာဗျာကျွန်တော်ရေးသွားရှာတောက်လိုက်အောင်မယ်ဒါနဲ့ကျွန်တော်ကခေါင်းကိုခါရမ်းပြီးတော့မင်းဒီမှာပဲနေလေငါရေးရှာပေးမယ်ဒီလိုပြောပြီးနေရာကနေထလိုက်ပါတယ်ဘာလဲကျွန်တော်ထွက်ပြေးမယ်ထင်လို့လားမင်းထွက်မပြေးဝန်းပါဘူးကွာပြေးကျင်ရင်လည်းပြေးပေါ့မင်းတည်ရင်းကိုမင်းတူးသလိုဖြစ်သွားမှာပေါ့ဘာလို့လဲဗျာဘာလို့ရမှာလဲမင်းတယောက်တည်းတော်တယ်ရှောက်သွားနေဝင်းကြော်ဆူဟာအကြိုက်တွေ့သွားမှာပေါ့ကျွန်တော်ဒီလိုပြောလိုက်တဲ့အခါလှန်ညွန့်တယောက်တုံးလှုပ်သွားပါတယ်အေးအဲ့ဒါကြောင့်မင်းကိုတယောက်တည်းရေသွားမရှာစေချင်တာပဲဒီလိုပြောပြီးတော့ကျွန်တော်လည်းရေရှာရန်ထိုနေရာလေးကနေတယောက်တည်းထွက်ခဲ့ပါတယ်ကျွန်တော်ရေရှာပြီးပြန်လာတော့ယတိကြီးဓမ္မပါလာဟာငပြောကင်တစ်ခိုင်နဲ့ပြန်လဲရောက်ရှိနေတာကိုတွေ့ရပါတယ်ယတိထွက်သွားတာကတော့ကျွန်တော်တို့စားရန်အတွက်ငပြောကင်ကိုသွားပြီးရှာယူလာခြင်းဖြစ်ပါတယ်ယတိကြီးရဲ့ကျွန်တော်တို့ကိုခေါ်သွားပါတော့လားအခုတော့ယတိကြီးကိုယ်တိုင်ထမ်းလာရတယ်လို့ကျွန်တော်ခုနကရေသွားရှာရင်းနဲ့ဇီရီပြတ်တစုတွေ့တယ်ဗျကြောက်ကတင်နာမှာပို့ထူးခြားတာတခုကကျွန်တော်လူရိတ်တွေ့လိုက်တယ်လို့ပဲကျွန်တော်ကဒီလိုပြောတော့ယတိဓမ္မပါလာကဟုတ်လားဒါဖြစ်ရင်ဟိုတကာလေးကအဲ့ဒီရောက်နေတယ်ဖြစ်မယ်လာလိုက်သွားကြစို့ဇီရီနားကိုရောက်တော့ယတိကြီးကကဲကိုပိုက်တို့နားနေကြအောင်ယတိဝင်းကျော်စုရှိတဲ့နေရာကိုသွားအောင်မယ်ဒီလိုပြောလာတဲ့အတွက်ဝင်းကျော်စိုးကဒီကငင်းတပင်အောက်မှာနေတာမဟုတ်ဘူးလားယတိကခေါင်းခါပြပါတယ်သူကတာမန်လူသားတယောက်လေအကန်ရံမဲ့ပြီးတော့မြေကြီးပေါ်မှာအမြဲအိမ်နေလို့ပဲဖြစ်ပါမလဲပြီးတော့သူ့ကိုဝါသေးလေးတလုံးထိုးနေစေရတာပေါ့ဒါဖြင့်ကျွန်တော်ယတိကြီးနဲ့လိုက်ခက်လို့ရမလားကျွန်တော်အမေကိုယတိကြီးကခေါင်းခါရံပြပါတယ်သူကလူစိမ်းနေနဲ့ရင်းမချင်အောင်မဟုတ်ဘူးဒီလိုဆိုပြီးတော့ယတိဓမ္မပါလာလဲကျွန်တော်ကိုထားရစ်ပြီးထွက်သွားပါတယ်ဒီစီရီပြလေးရှိတဲ့နေရာကတော့ယတိဓမ္မပါလာယာယီတရားအထုတ်နေတဲ့နေရာလေးပဲဖြစ်ပြီးဝင်းကျော်စိုးလည်းဒီအနီးနားမှာပဲနေထိုင်ခြင်းဖြစ်ပါတယ်ကျွန်တော်လည်းတပြင်းတစ်ချက်ချလိုက်ပြီးတော့အင်ဂျင်မင်ကြီးအောက်ကိုသွားလိုက်ပါတယ်လှိုင်ညွတ်တစ်ယောက်ကတော့ပြင်းနေပုံတောင်ပေါ်ပါတယ်အင်ဂျင်မင်တမင်အောက်မှာခြေပြက်လက်ပြက်ထိုင်ပြီးပင်စီကိုကြောမိအိတ်နေပါတယ်လင်းမြလိုင်ဟာစီရီပြကြီးကိုဖုံးလွှမ်းနေတဲ့ခြုံပင်တွေကိုလေ့လာကြည့်နေပါတယ်တော်တော်လေးကြာတော့ယတိကြီးပြန်ရောက်လာခဲ့ပါတယ်ယတိကြီးဝင်းကျော်စိုးကိုမတွေ့ခဲ့ဘူးလားယတိကြီးတယောက်ထဲပြန်လာတာဖြစ်တဲ့အတွက်ကျွန်တော်ကမေးလိုက်ပါတယ်တွေ့ပါတယ်ဒါဖြင့်ဘာလို့ယတိကြီးနဲ့ပါမလာတာလဲသူရှိမဲ့နေရာကိုလိုက်သွားပြီးခေါ်တာမဟုတ်ဘူးလားလင်းမြင့်လိုင်ကမေးပြန်ပါတယ်ဩကိုပိုက်တို့စားဖို့တည်တည်ရခုပြီးလာပါလိမ့်မယ်ကဲလာကြလာကြအင်ဂျင်မကြီးအောင်သွားကြစို့ဒီလိုနဲ့ကျွန်တော်တို့ဟာယတိဓမ္မပါလာနဲ့အတူအင်ဂျင်မင်ကြီးအောက်ကိုရောက်ခဲ့ကြပါတော့တယ်။လှိုင်ညွန့်တစ်ယောက်ကသစ်ပင်ကိုကြောမိပြီးတော့အိပ်ပျော်လျက်ရှိနေပါတယ်။အင်ဂျင်မင်ကြီးအချီမှာထိုင်လိုက်ကြပြီးတဲ့နောက်ယတိထွက်သွားတဲ့နေရာအရက်စီကနေဝင်းကျော်စိုးတစ်ယောက်ငပြောခိုင်တစ်ခိုင်ထမ်းပြီးတော့ရှောက်လာတာကိုတွေ့ရပါတယ်။ဒီအချိန်မှာလှိုင်ညွန့်လည်းအိပ်ယာကနေနိုးလာပါတယ်။ကျွန်တော်ကပြုံးပြလိုက်ပြီးတော့ဝင်းကျော်စိုးလာတဲ့လမ်းဘက်ကိုမျက်နှာလွှဲကြည့်လိုက်တဲ့အခါမှာလှိုင်ညွန့်လည်းလိုက်ပါပြီးကြည့်ရှုပါတယ်။ဝင်းကျော်စိုးကိုတွေ့လိုက်တော့သူဟာမျက်စိမျက်နှာပြက်သွားတဲ့အပြင်အသားရူပါတဆက်ဆက်တုံနေပါတော့တယ်။လှိုင်ညွန့်ဟာဝင်းကျော်စိုးကိုကြည့်လိုက်ကျွန်တော်တို့ကိုကြည့်လိုက်နဲ့ကနာမငြိမ်ဖြစ်လို့နေပါတယ်။ဝင်းကျော်စိုးလည်းငပြောကင်ကိုထမ်းလာပြီးလှိုင်ညွန့်ကို၎င်းကျွန်တော်တို့နှစ်ယောက်ကို၎င်းမှုန်ကုတ်ကုတ်ဖြစ်ကြည့်နေပါတယ်။လှိုင်ညွန့်ကတော့ဝင်းကျော်စိုးရဲ့အကြည့်ကိုရင်မဆိုင်ရဲတဲ့အတွက်မျက်နှာငယ်လေးနဲ့မျက်လှာချသွားပါတယ်။ဒီအခါဝင်းကျော်စိုးရဲ့အကြည့်ကလည်းကျွန်တော်နဲ့လင်းမြင့်လှိုင်စီကိုသာတဆိုင်မမှန်ကြည့်လာပါတယ်။နားရောက်တော့ကျွန်တော်ကလည်းဝင်းကျော်စိုးကိုပြုံးပြလိုက်ပါတယ်။ပါရတိဒီမဲ့ကျုပ်သွားတော့မယ်။ဝင်းကျော်စိုးကသူ့ထမ်းပို့လာတဲ့ငပြောခိုင်ကိုယတိဓမ္မပါလာရှိမှချလိုက်ပြီးတော့ထိုကဲ့သို့ပြောပြီးလှဲ့ထွက်ပြီးပြုတ်တော့တယ်။နေအောင်တကားလေးယတိပြောစရာရှိသေးတယ်။ယတိဓမ္မပါလာကပြောလိုက်တဲ့အခါဝင်းကျော်စိုးဟာမှုန်ကုတ်ကုတ်မျက်နှာလေးနဲ့ယတိအနီမှာပုစစ်တုပ်ဝင်ထိုင်လိုက်ပါတယ်။ဒါယတိရဲ့မိတ်ဆွေတွေပဲ။ဟိုကတတက်လေးနဲ့ရင်နေတဲ့သူကတော့လင်းမြင့်လှိုင်းနဲ့ဟိုဒီတယောက်ကတော့ကိုပိုက်ယတိကဒီလိုမိတ်ဆက်ပေးလိုက်တဲ့အတွက်ကျွန်တော်တို့သိပြီးသူတွေဆိုတဲ့အကြောင်းကိုပြောပြပြီးဝင်းကျော်စိုးကိုကျွန်တော်ကပြုံးပြလိုက်ပါတယ်ဝင်းကျော်စိုးဟာကျွန်တော်တို့နဲ့စိမ့်သူတယောက်မဟုတ်ခဲ့ပြီကျွန်တော်ပြုံးပြတာကိုဝင်းကျော်စိုးကအတိမတ်မပြုတဲ့အတွက်ကျွန်တော်သူ့ကိုဒေါသဖြစ်မိပါတော့တယ်ကိုကသူ့လိုလူတယောက်ကိုအရေးလို့ပြောဆိုပြီးတရင်တနည်းရဲပြပေးမယ်သူကမသိတယ်လို့မချိနဲ့တယ်လို့နေလေခြင်းကကျွန်တော်ရဲ့ဒေါသကိုနှိုးဆွနေပါတော့တယ်ဒါကြောင့်လေလင်းမြင့်လှိုင်ကသူ့ကိုရှူတီတီလှုပ်ပြီးတော့ပြုံးမပြပဲခေါင်းညှိရုံကညှိပြပါတယ်။လှိုင်ညွန့်တယောက်ကတော့ဖြင့်
ကောင်းကောင်းထားသည့်ကြားမှာဝင်းကျော်ဆိုးကိုမဝွန်မရဲနဲ့ခိုး၍ကြည့်နေရှာပါတော့တယ်။သူ့မှာအပြစ်ရှိတဲ့အတွက်လည်းကြောက်ရွံ့နေခြင်းဖြစ်ပါတယ်။ဟိုရှိကတကားတယောက်ကတော့တကားလေးသိမှာပေါ့။ဒီလိုဆိုပြီးယတိဓမ္မပါလာဟာလှိုင်ညွန့်ကိုလက်ညှိုးထိုးပြီးတော့မေးတဲ့အတွက်လှိုင်ညွန့်ပူပြီးတုန်လှုပ်သွားပါတယ်။မသိဘူးဗျ။ဝင်းကျော်ဆိုးကခေါင်းခါပြပါတယ်အလိုမသိဘူးဆိုပါလားမဖြစ်နိုင်တာပဲလက်တုံပြန်လို့ဒီကြောင်မသိအောင်ဆောင်နေခြင်းများလို့ကျွန်တော်လည်းတွေးမိပါတယ်ဝင်းကျော်ဆိုးကမသိဘူးပြောလိုက်တဲ့အတွက်လှိုင်ညွန့်ဒီပင်အံအားတကြီးဖြစ်ပြီးတော့ဝင်းကျော်ဆိုးကိုမော့ကြည့်လာပါတော့တယ်ဒီနောက်တော့ယသိဒ္ဓမပါလာကဝင်းကျော်ဆိုးကိုပြောပါတယ်ကဲတကားလေးမင်းဖိုးသူတော်လုပ်ပြီးယသိနာမှာပဲနေမယ်မဟုတ်လားဒီအခါတော့ဝင်းကျော်ဆိုးကလွန်မင်းစွာပျော်သွားပုံရပြီယသိဓမ္မပါဠိကိုအားရပါရပြုံးပြပြီးတော့ဥချကြတော့ပါတယ်ကျွန်တော်တို့တော့လုံးဝနားမလည်နိုင်အောင်ဖြစ်နေပါတော့တယ်ယသိဓမ္မပါဠိကကျွန်တော်တို့ဘက်ကိုလှည့်ကြည့်ပြီးတော့ကဲဒီတကားလေးကိုယသိကိုပိုက်တို့ရှေ့မှာပဲဂရုံးတုံးပေးလိုက်တော့မယ်ပြီးတော့သူ့ကိုဖိုးသူတော်အတွင်ပြောင်းပေးလိုက်မယ်ယသိဓမ္မပါဠိရဲ့လို့ရက်ကိုဘာမှမသိပေမဲ့ကျွန်တော်တို့လည်းကောင်းငှိပ်ပြမိပါတယ်လာမင်းရသူ့ဆံကိုခန့်ချေယသိဓမ္မပါဠိကလှိုင်ညွန့်ကိုဒီလိုပြောလိုက်တဲ့အတွက်ကျွန်တော်နဲ့လင်းမြင့်လှိုင်လေဝီခွေးမရမျက်နှာနဲ့ယသိဓမ္မပါဠာကိုကြည့်လိုက်ကြသလိုပဲလှိုင်ညွန့်လည်းအံ့အားတကြီးဖြစ်နေရကနေယသိဓမ္မပါဠာကိုကောင်းညှိပြပြီးတော့အနားကိုတိုးကပ်သွားပါတယ်ဟောဟိုရှိရမြောင်လေးတွေမယ်ငါပြောပြင်ရှိတယ်ငါပြောရွက်ကြီးကြီးတွေရွက်သွက်ခုတ်ခဲ့ယသိကြီးပြောတဲ့အတိုင်းလှိုင်ညွန့်ကထိုင်ရာကထပြီးတော့သွားမယ်အပြုမှာတော့နေနေကျွန်တော်ပဲသွက်ခုတ်ခဲ့မယ်ယသိကြီးဒီလိုပြောပြီးကျွန်တော်လည်းနေရာကနေလှေခနဲထခဲ့ပါတယ်လိုင်းညွန့်တယောက်ကျွန်တော်တို့အလေးအငိုက်မှာထွက်ပြေးသွားပြီဆိုတဲ့အတွက်ကျွန်တော်ပဲထွက်လာခဲ့ခြင်းဖြစ်ပါတော့တယ်ခက်သွက်သွက်သွားပြီးတော့ငါပြောရွက်ဖဖကြီးတရွက်ကိုယူပြီးပြန်ရောက်ခဲ့ပါတယ်ယသိဓမ္မပါဠာကကျွန်တော်တို့ကိုဝင်းကျော်ဆိုယူလာပြီးတဲ့ငါပြောသည်ကိုစားနိုင်တယ်လို့စားစီပါတယ်ဒါနဲ့ပဲကျွန်တော်တို့လည်းအစားအသောက်အတွက်အဆင်ပြေသွားရပါတယ်ကဲဒီတကားလေးကိုဆန်ချတော့မယ်ဆန်ခံကြည့်စားတော့ပြီးအတန်ကြတော့ယသိကထို့သို့ပြောလာတဲ့အတွက်လှိုင်ညွန့်ဟာငါပြောရွက်ကိုကင်ပြီးတော့စောင့်ကြောက်ထိုင်ပြီးခေါင်းကုပ်နေတဲ့ဝင်းကျော်ဆိုးရှိကိုသွားပါတယ်။ဝင်းကျော်ဆိုး ਨੇ မျက်နှာချင်းဆိုင်ထိုင်လိုက်တဲ့အခါကျွန်တော်လဲလှိုင်ညွန့်ကိုကူညီဖို့အနားကိုသွားပါတယ်။ကိုပိုက်မလိုအပ်ဘူး။သူတယောက်တည်းဆန်ခံပါစေ။ဘာလို့လဲဆိုတော့ तू ကဒီတကားလေးကိုတင်မင်းနိုင်ငံပို့ဘူးတယ်လေ။ခုသူ့ကိုနှိပ်ပန်ရောက်စေဖို့ဦးတည်နေတဲ့အခါလှိုင်ညွန့်ကိုဒီတကားလေးရဲ့ပါရမီဖြစ်ပဲဖြစ်စေချင်တယ်။သူကဲ့သို့ယသိဓမ္မပါဠာကပြောတဲ့အတွက်ကြောင့်ကျွန်တော်လည်းသဘောပေါက်နားလည်သွားရပါတယ်။လှိုင်ညွန့်တယောက်ကတော့မျက်စိပြက်မျက်နှာပြက်နဲ့ကြောက်လန့်နေပါတယ်။ကဲဆန်ချပြီ။ဒီလိုဆိုပြီးတော့ယသိဓမ္မပါလာလေတင်တုံးသားဖြင့်ဝင်းကျော်ဆိုးရဲ့ဥကောင်းထက်မှာသပင်တို့ကိုစတင်ပြီးရိတ်ပေးပါတယ်။သူ့ရဲ့ခေါင်းကကျလာတဲ့သပင်စတို့ကိုလှိုင်ညွန့်ဟာမြေကိုမကျစေရန်ဖက်ဖြစ်ခံယူပါတော့တယ်။ယသိဓမ္မပါလာလည်းပါဇက်ကနေတိုးညင်းစွာဂါထာတို့ကိုရွတ်ဖတ်နေရင်ဝင်းကျော်ဆိုးဟာဆန်ချပေးနေပါတယ်။ကျွန်တော်နဲ့လင်းမြင့်လှိုင်ကလည်းပရိသတ်ဖြစ်နေပါတော့တယ်။ကရုံတုံးမင်းရဲ့ကိစ္စပြီးတဲ့နောက်မှာတော့ကဲတကားလေးမင်းရဲ့နောက်စီကိုသူတို့ပဲလှည့်ပြလိုက်ယသိဓမ္မပါဠာကပြောတဲ့အတိုင်းဝင်းကျော်ဆိုဟာကျွန်တော်တို့မြင်သာအောင်သူ့ရဲ့ဦးကောင်နောက်စီကိုလှည့်ပြပါတယ်ဟာဝင်းကျော်ဆိုရဲ့နောက်စီမှာတော့လွန်စွာမှကြီးမားလာတဲ့ဒိုင်းရအမရွက်ကြီးရှိနေပါတော့တယ်လှိုင်ညွန့်ကတော့တုံလှုပ်ချောက်ချာရွေးမြင်သွားပါတော့တယ်ဒီဒိုင်းရဟာတစ်ချိန်ကလှိုင်ညွန့်ပေးခဲ့တဲ့ဒိုင်းရပဲဖြစ်ပါတယ်ကဲအလုံးမြင်ပြီလားဘလို့လဲလှိုင်ညော့အဲ့ဒါဘသူလောက်တာလဲဒီလိုမျိုးယသိဓမ္မပါလာကမေးတဲ့အခါလှိုင်ညော့တယောက်ချွေးသီးချွေးပေါက်ပင်ထွက်လာပါတယ်ယသိရဲ့အမေကိုသူပြောမထွက်သူ့ရဲ့နှာခမ်းဟာတဆက်ဆက်တုန်နေပါတယ်လှိုင်ညော့အဲ့ဒါမင်းသူ့ကိုငရဲသွားဖို့ပေးလိုက်တဲ့လက်မှတ်လေယသိဓမ္မပါလာကပြောတဲ့အတွက်လှိုင်ညော့တယောက်မျက်နှာတွေမဟုတ်ပဲတကူလုံးမဲသွားသလားဟုတော့ထင်ကြရပါတယ်ကျွန်တော်နဲ့လင်းမြင့်လှိုင်လည်းလှိုင်ညွန့်ကိုဆက်ဆုပ်ယွန်ရှာတဲ့အကြည့်ဖြင့်ကြည့်နေလိုက်မိပါတယ်။ကဲမင်းကသူ့ကိုငရဲပို့ပေးမယ်၊ तू ကမသွားကျင်တာလေ။အဲအခုတော့ယသိသူ့ကိုနှိပ်ပန်ပို့ဖို့လုပ်တဲ့အခါမင်းကပါရမီဖြည့်ပတ်လုပ်ပြီးတော့မင်းပြုတ်လုခဲ့တဲ့အပြစ်အတွက်ဒီဘဝမှာမခံစားရတော့ဘူးပေါ့။ဒါပေမဲ့လည်းနောင်တမလွန်ဘဝမှာတော့ပြန်ပေးဆက်ရမှာနော်။လှိုင်ညွန့်ဟာယသိဓမ္မပါလာကိုမော်ကြည့်ပြီးတော့ကောင်းနှိပ်ပြလာပါတယ်။ယသိဓမ္မပါဠာကလှိုင်ညွန့်ကိုပြုံး၍ကြည့်ပြီးတဲ့နောက်ကျွန်တော်နဲ့လင်းမြင့်လှိုင်ဘက်သို့လည်းတစ်ချက်ဝေးကြည့်လိုက်ပြီးဒီတကားလေးဘလို့ငရဲမသွားဖြစ်တယ်လဲဆိုတာကိုယသိပြောပြခြင်းနဲ့
ဒီလိုပြောလာတဲ့အတွက်ကျွန်တော်တို့၃ယောက်လည်းစိတ်ဝင်စားနားဆွနေလိုက်ကြပါတယ်။ယတိဓမ္မပါလာနဲ့ဝင်းကျော်စုတွေ့ဆုံပုံကထူးဆန်းစရာဖြစ်လိမ့်မယ်လို့ကျွန်တော်တော့တွေးမိပါတယ်။ယတိရဲ့ပြောပြပုံအရတော့ယတိဓမ္မပါလာဟာတရက်မှာတော့နှစ်ချစ်ကာရာကိုရွတ်ဖန်ရင်ရှောက်လှမ်းနေရကနေလျိုကြီးတစ်ခုရှိကိုရောက်လာတဲ့အခါမှာကြားနေကြမဟုတ်တဲ့ထူးဆန်းသောအတန်ကိုခြေအစုံရက်ပြီးတော့ငယ်ဆောင်နားထောင်ကြည့်ပါတယ်။လျိုပဝါမှာရှိတဲ့ခြုံတွင်ပင်တို့ဟာလှုပ်ခတ်လို့နေပါတယ်။ခြုံတွင်ပင်နောက်ွယ်ကနေအတန်တစ်ခုဟာညဉ့်ညူတန်အဖြစ်ထွက်ပေါ်လာနေပါတယ်။ဒါဟာသားရဲ့တရိษံကောင်တို့ရဲ့ညဉ့်ညူတန်တော့မဟုတ်လူသားတစ်ယောက်ရဲ့ညဉ့်ညူတန်ဖြစ်တဲ့အတွက်ယတိဓမ္မပါလာလေထိုလျိုအနာကိုတိုးကပ်သွားပြီးစူးစိုက်ကြည့်လိုက်ပါတယ်။အလိုလေဒန်ရအနာတရနဲ့လူသားတစ်ယောက်ပါလား။ဒါကြောင့်ယတိဓမ္မပါလာဟာထိုဒုက္ခတဲ့လူသားကိုကယ်တင်ခဲ့ပါတော့တယ်။ဘလို့ကြောင့်ဒီအခုလိုဖြစ်ရပါလဲ။ကြည့်ရတာတိတ်ခုတ်သမားလေးပဲ။တောင်ကျောပေါ်ကနေခြေလွတ်လပ်လို့ပြုတ်ကျလာတာ။ဒီလိုတော့မဖြစ်နိုင်ဘူး။ဘာကြောင့်ဆိုတာမေးကြည့်မှာပဲသိရမယ်။ကဲ။လောလောဆယ်တော့သူ့အသက်ကိုအရင်ကယ်မဖြစ်မယ်။ယတိနားနေရတဲမှာအကြအနာထားပြီးလိုက်ရပြန်ပါတယ်။ထိုဒီပဲလားမဟုတ်ယတိအဋ္ဌထံဝင်ပရိစိတ်တရားထိုင်ခြင်းအချိန်ကိုလျှော့ပြီးတော့ထိုသူအတွက်တိတိတိဥများရှားဖွေစူဆောင်းပေးရပြန်ပါတယ်ဘလိုပဲဖြစ်ဖြစ်သေမင်းနှခမ်းဝါကိုရောက်နေပြီဖြစ်တဲ့ထိုသူကိုအချိန်မီလှမ်းဆွဲလိုက်နိုင်တဲ့အတွက်တော့ယတိဓမ္မပါလာကြည်နဲ့မိပါတယ်ထိုသူတတိယပြီးတဲ့နောက်ပြောနိုင်ဆိုနိုင်လာတဲ့အခါမှာတော့တကားကဘာသူလဲဘလိုလို့ဒုက္ခနဲ့ကြုံရတာလဲယတိကထိုကဲ့သို့မေးခဲ့ပါတယ်ထိုသူဟာယတိဓမ္မပါလာကိုပြည့်ပြည့်စုံစုံပြန်ပြောနိုင်သည်မဟုတ်ပေသူကိုယ်သူပင်ဝိုးတဝါဖြစ်နေပုံရပါတယ်ဒီတော့ယတိလည်းသိလိုက်ပြီခေါင်းထိမိတဲ့တန်ရာကြောင့်အတိတ်မိသွားခြင်းပဲဖြစ်ပါတယ်ထားပြီးတော့လူအသက်တစ်ချောင်းဆိုဒီမှာကဲကောင်းသည်ပဲလीဒီလိုနဲ့ပဲယတိပဲခေါ်ထားဖြစ်ခဲ့ပါတယ်တနည်းနည်းတစ်ချိန်ချင်းပြန်လည်မှတ်မိလीတော့မှာပဲပြန်လွှတ်ရမယ်ဟုတွေးပါတယ်တည့်ရတော့ယတိကြီးတရားထိုင်နေချိန်မှာသူဟာတယောက်တည်းချောင်းဆက်မှာတွားယူထိုင်နေပါတယ်ယတိကြီးတရားထိုင်အပြီးမှာတော့သူ့ကိုလှမ်းကြည့်လိုက်တော့သူယူတယောက်လိုလုံမင်းစွာအံ့ဩပွေကောင်းတဲ့အမှုရာတွေကိုတွေ့ရပါတယ်။သူဟာချောင်းဆက်မှာဥတုခုပြေးလွှားနေပြီးတော့"ဟေးတာပုရေယော့ယော့ဒီမှာဥသိန်းကြီးယော့ယူယူ"ဒီလိုတွေတွတ်တွတ်အောင်ဟင့်ပြောရင်ငပြောသီးတွေကိုဆွေးမြေ့ပြက်စီးနေပြီဖြစ်တဲ့ဝါခုတ်တဲ့ဟောင်းနေရာများမှာလိုက်လံပြီးချပေးနေပါတယ်။ယတိကတော့သူ့ကိုငြေးကြည့်နေပါတယ်။အတန်ကြာမှသူဟာယတိနာပြန်ရောက်လာတဲ့အတွက်တကားဘာလုပ်နေတာတော့ဒီလိုမေးလိုက်တဲ့အခါမှာသူဟာဝမ်းနဲ့ကြေကွဲဟန်ဖြစ်တရွာထဲသားမိတ်ဆွေတွေလीသူတို့ခုစားစရာမရှိဝတ်စရာမရှိဖြစ်နေတယ်ဒါကြောင့်ကျုပ်သူတို့ကိုငပြောသီးတွေလိုက်ဝေပေးနေတာပေါ့ဒီလိုပြန်ပြောလာတဲ့အတွက်ယတိဓမ္မပါလာဟာလုံမင်းစွာအံ့ဩသွားရပါတယ်ယတိလည်းသဘောပေါက်သွားခဲ့ပါပြီလွန်ခဲ့တဲ့အချိန်ကစင်တီမြောင်မှာလူအများကြီးတည်ခဲ့ရသည်မဟုတ်လောယတိတည်ရတဲ့လောက်ကတော့ဘရောက်ကုန်းရွာသားတွေဖြစ်ကြပါတယ်ဘရောက်ကုန်းရွာသားတို့ဝါခုတ်စခန်းနေရာရေတိုက်စားမှုကြောင့်ပြိုကျပျက်စီးပြီးအများစုတည်ခဲရတာကိုယတိသိခဲ့ပါတယ်ဒါနဲ့တခါနာမည်ပြောပါဦးယတိဟာရုတ်တရက်ဝင်းကျော်စိုးကိုမေးလိုက်ပါတယ်ငပွေးပြယတိကသဘောကျသွားပါတယ်ပိုသေးကြရန်အတွက်အတန်ကြာမှထပ်ပြီးမေးပြန်ပါတယ်တခါနာမည်ဘယ်လိုခေါ်လဲတိန်ကြီးပြဟင်စစောကြတော့တမျိုးအခုတမျိုးပါလားအတန်ကြာထပ်မေးပြန်တော့တာပုလို့ဖြေပြီးနောက်တစ်ခေါက်မေးပြန်တော့လေဖိုးဓမာလို့ဖြေပါတယ်ဒါနဲ့ပဲယတိကြီးလည်းအုံနောက်ချောက်သွားခဲ့ရပါတယ်စစောကသူလိုက်အော်ခေါ်နေတဲ့နာမည်တွေကိုသာပြောပြနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ယတိမိတာတခါရဲ့နာမည်ကိုကွယ်အင်းလေပြောပြပြီပဲယတိကသူ့ကိုကြည့်ပြီးပြုံးလိုက်မိပါတယ်ယတိကြီးဟာဇေဒီအဟောင်းအပြက်ကြီးနားမှာအဋ္ဌထံဝင်ပြီးရင်တော့ဝင်းကျော်ဆိုးနဲ့အတူခြုံပုတ်နယ်ပင်ကိုရှင်းလင်းပြီးဇီဒီတော်ကြီးရုံလုံးပေါ်လာရင်ပြန်လည်ပြုတ်ပြင်းရန်အတွက်တောင်ကြီးရွာများမှာစီးယုံမိဟုတွေးပါလေအတိတ်ကံကြောင့်ဝင်းကျော်ဆိုးဟာယခုကဲ့သို့ဖြစ်နေပေမယ့်ဒါကိုအဆုံးသတ်နိုင်မှုအတွက်ဝင်းကျော်ဆိုးကိုကုသိုလ်ကောင်းမှုပြုလုပ်ခွင့်ပေးဖို့ယတိကြီးကတွေးပါတယ်ဒီလိုမျိုးယတိဓမ္မပါလာကတွတ်ထားပေမယ့်သူဟာတညနဲ့နှစ်ရက်လုံးလုံးပျောက်သွားတဲ့အတွက်ကြောင့်ယတိလည်းစိတ်ပူပြီးလိုက်ရှာခဲ့ရကနေမမျှော်လင့်မဲ့သူ့နောက်ကြောင်းရာဆိုရင်ဖြစ်ရစူကြီးကိုတီးခဲ့ရလိမ့်ခြင်းပဲဖြစ်ပါတော့လေ။ယတိဓမ္မပါဠိစကားဆုံးတာနဲ့ကျွန်တော်နဲ့လေးမြင်လိုက်လဲ။လှိုင်ညွန့်ကိုပြုံးစစ်စစ်လုပ်ပြီးကြည့်လိုက်ပါတယ်။လှိုင်ညွန့်တယောက်ကတော့ယူကျုံးမရဖြစ်နေဟန်ဖြစ်ပါတယ်။ဝ
ဝင်းကျော်စိုးကိုအတိတ်မင်းနေသူတယောက်မှမသိတဲ့အတွက်ထိတိတ်ပြပြဖြစ်ပြီးကို့အမှုကိုဖော်မိခြင်းကိုကြီးစွာနောင်တရနေဟန်ဖြစ်ပါတယ်ဖိုးလိုက်ညွန့်ရဲ့ရာဇဝတ်ဘေးဆိုတာပြေးလို့ရထုံးစံမရှိပါဘူးကျွန်တော်ကထိုကဲ့သို့ပြောလိုက်ပါတယ်ဒါနဲ့ကျွန်တော်သူ့လိုဖိုးသူတော်လုပ်လို့မရဘူးလားဗျလိုင်ညွန့်ကရုတ်တရက်ပြောလာတဲ့အတွက်လင်းမြစ်လှိုင်လေတက်ကလေးပေါ်ယုံပြုံးလိုက်ပြီးတဲ့နောက်မှာကိုလုတ်ခဲ့တဲ့အပြစ်တွေအတွက်ထိုက်တင်တဲ့လောက်အပြစ်ဒဏ်ခံယူပြီးရင်တော့ဖိုးလိုက်ညိုကငါတို့မြို့မှာပစင်းခံပေးပါမယ်။ထိုကဲ့သို့ပြန်ပြောလိုက်ပါတယ်။ဒီနောက်မှာတော့ယသိဓမ္မပါလာလဲ။ကဲယသိတို့သွားပြီ။ဒီလိုပြောပြီးဂုံတော်ကိုပါးကိုရွတ်ဖက်ရင်ထွက်သွားပါတော့လေ။ယသိဓမ္မပါလာရဲ့အနောက်ကနေဥပီးကရုံးနဲ့ဝင်းကျော်စုလေးရိုကျိုးတဲ့ခြေလမ်းများနဲ့ယသိကြီးနောက်လိုက်ပါသွားဒီကိုကျွန်တော်တို့လည်းငေးကြီးမှင်တက်နေရကနေပြီးတော့နောင်ဝေဝေရဲ့လို့ကြီးစီတဲ့လွင်လွင်လေးကိုကြားလိုက်ရတော့မှာပဲကိုစီအတိတ်တရားပြန်ဝင်ခဲ့ကြရပါတယ်ကဲကျွန်တော်တို့လည်းသွားကြအောင်စို့ဒီလိုဆိုပြီးတော့လှိုင်ညွန့်ကိုသူပြုတ်လုခဲ့တဲ့ပြစ်မှုလူသတ်မှုအတွက်အပြစ်ဒဏ်ခံယူရန်ခေါ်ဆောင်ပြီးတော့ထိုနေရာလေးကနေထွက်လာခဲ့ကြပါတော့တယ်ဒီနေ့ညမှာတင်ဆက်ပေးခဲ့တဲ့ဖော်ကောင်အရေးဆိုတဲ့မုတ်ဆိုးတော်ရင်းစွန်စားကံဝတ္ထုဇလန်ရဲ့အပိုင်းနှစ်ဆက်သိန်းကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပင်နာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာပြီးကိုကျမ်းမာကြပါစေနော်